ဒီကောင်းစဉ်လေးနဲ့ပတ်သက်ပြီးကျွန်တော်ရွေးချယ်ကြတဲ့နေရာမှာကျွန်တော်ဘာကြောင့်ဒီနာမည်လေးကိုပေးလိုက်တာလဲပေါ့ဒီနာမည်လေးဘာကြောင့်ပေးတယ်လဲဆိုတော့ကျွန်တော်တို့တွေကအောင်မြင်တဲ့ဘဝတစ်ခုကိုပိုင်ဆိုင်ခြင်းပါလေဒါသဘာဝပါအဲ့လိုအောင်မြင်တဲ့ဘဝတစ်ခုကိုသွားဖို့အတွက်ဆိုရင်ကျွန်တော်တို့နီးလန်းပေါင်းများစွာရှိပါတယ်ဒီနီးလန်းနေတဲ့တစ်ခုအနေနဲ့နောက်ဒီခေတ်ကာလရဲ့တောင်းဆိုချက်တစ်ခုအနေနဲ့ကျွန်တော်အစဉ်အပြေဆုံးအသင့်တော်ဆုံးဖြစ်မယ်ဆိုပြီးကျွန်တော်တကယ်ချင်းဒေါက်တာပြဖြိုးမြင့်သိန်းနဲ့ကျွန်တော်တို့နှစ်ယောက်တိုင်ပင်ပြီးဒီကောင်းစဉ်လေးရွေးချယ်ခဲ့တာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီကောင်းစဉ်လေးကိုမစခင်မှာကျွန်တော်အခုကြွားရောက်လာတဲ့အပြည့်အစုံကြီးကိုမိကုံးလေးတစ်ခုကျွန်တော်စပြီးတော့တင်ကြပါလေအဲ့မိကုံးလေးကဘာလဲဆိုတော့ကျွန်တော်တို့အင်္ဂလိပ်စာတတ်ဖို့တကယ်လိုအပ်ပါသလားအဲ့ဘာကြောင့်ကျွန်တော်ဒီ question လေးကိုမေးရတာလဲဆိုတော့じゃကျွန်တော်တို့ထင်ပါတယ်ဒါစီးပွားရေးအောင်မြင်နေတဲ့လူတွေများစွာရှိပါတယ်ဒါပေမဲ့သူတို့စဉ်းစားပါတယ်အင်္ဂလိပ်စာမတတ်တော့ဘာဖြစ်သေးလဲဘာမှတော့မဖြစ်ပါဘူးခင်ဗျဒါပေမဲ့ခေတ်ကာလအနေအထားရဲ့နောက်အပြိုင်ဆိုင်များလာတဲ့ခေတ်ကြီးမှာအင်္ဂလိပ်စာတကယ်တက်ဖို့လိုသလားဆိုတဲ့ဟာကျွန်တော်တို့စဉ်းစားဖို့လိုပါတယ်နောက်အသိပညာအတတ်ပညာခုကနှစ်ခုစလုံးဘက်ဆုံးတက်ကုန်အကုန်လွှင့်ပြီးမှသွားနေရတဲ့ခေတ်ထဲမှာဒါအတိုင်းအတာတစ်ခုအထိဘဝအတွက်ပြောင်းလဲမှုတစ်ခုအထိဖြစ်လာလိမ့်မယ်လို့ကျွန်တော်ယုံကြည်ပါတယ်ဒါကြောင့်ကျွန်တော်ဒီကောင်းစဉ်လေးကိုဒီ question လေးနဲ့စပြီးဖွင့်လိုက်ပါတယ်အဲ့တော့ကျွန်တော်တို့အင်္ဂလိပ်စာတက်ရင်ဘာအကျိုးကျေးဇူးတွေရနိုင်မလဲအဲ့တော့ကျွန်တော်ဒီမှာ point စေးတွေကျွန်တော်ထုတ်ထားပါတယ်ဘာအကျိုးကျေးဇူးလေးများရနိုင်မလဲဆိုတော့ကျွန်တော်ဘဝတွေ့ကြုံခဲ့တဲ့အထက်ကနေပြီးတော့ကျွန်တော်ဒီဟာလေးတွေယူထားပါတယ်နံပါတ်1ကတော့ဝင်ငွေမြင့်မားခြင်းဆိုတဲ့အချက်ကျွန်တော်သွားတွေ့ပါတယ်အဲ့တော့အင်္ဂလိပ်စာတက်တဲ့လူဟာမတက်တဲ့လူတွေဘာရှိနိုင်မလဲဆိုတော့ဝင်ငွေမြင့်မားမှုအတိုင်းအတာရှိပါတယ်ကျွန်တော်ဒီဘက်အကြောင်းနေဘက်မှာစပြီးလှုပ်တဲ့အချိန်မှာအင်္ဂလိပ်စာတက်တဲ့လူနဲ့မတက်တဲ့လူရဲ့ဝင်ငွေကွာခြားချက်ကလေးတွေသတိထားမိပါတယ်။ဒါကြောင့်ကျွန်တော်ဒီချက်ကလေးထည့်သွင်းပြီးစဉ်းစားလိုက်ပါတယ်။နောက်တစ်ချက်ကတော့ကျွန်တော်တို့ global recognition ဆိုတာကတော့နိုင်ငံတကာနဲ့အသိအမှတ်ပြုနိုင်ငံတကာနဲ့ယင်မောင်တန်းပြီးတာလုတ်ကန်ရတဲ့အခြေအနေမှာအင်္ဂလိပ်စာတက်ခြင်းဟာကိုယ့်အတွက်အခွင့်အလမ်းအများစွာတာစီပါတယ်။ဒါကြောင့်ကျွန်တော်ဒီချက်ကလေးကိုထပ်ပြီးတော့ထည့်ပေးထားပါလဲ။နောက်တစ်ခုကတော့ကျွန်တော်တို့ဒါလူကျင်နေတဲ့အတိုင်းအတာလေးတစ်ခုပါပဲ။rewarding future လေးကိုကျွန်တော်တို့ပိုင်ဆိုင်ခြင်းပါလေကျွန်တော်တို့စိတ်ကြည်နှက်မဲ့ကျွန်တော်တို့စိတ်ချမ်းသာလူတိုင်းကတော့စိတ်ကြည်နှက်မဲ့ဆိုလို့ပြောပေမဲ့30ရှိတဲ့လူက100ရခြင်းပါလေ100ရှိတဲ့လူကတီးထက်မကအစာပေါင်းများစွာပိုင်ခြင်းပါလေ rewarding future လေးတစ်ခုရဲ့နောက်ကိုကျွန်တော်တို့ကလိုက်နေတာဖြစ်ပါတယ်အဲ့ဒီအတွက်ကိုယ့်ရဲ့ရည်မှန်းချက်တစ်ခုနဲ့တစ်ခုမတူပေမဲ့ဒီရည်မှန်းချက်ကိုအထောက်ကူဖြစ်မဲ့ဟာလေးတစ်ခုဖြစ်ပါတယ်အင်္ဂလိပ်စာတက်ခြင်းအပြင်အဲ့ဒီကောင်းကျိုးလေးတစ်ချက်ရနိုင်ပါတယ်နောက်တစ်ခုကတော့endless opportunity ဆိုတဲ့နေရာမှာတော့ကျွန်တော်အခုပြောသလိုအခွင့်အရေးများစွာရှိပါတယ်။အင်္ဂလိပ်စာတက်တဲ့အတွက်သူ့မှာသုံးလို့ရမယ့်အခွင့်အလမ်းတွေများစွာပေါ်ပေါက်နိုင်ပါတယ်။နောက်ဆုံးပိတ် point လေးတစ်ခုနေတော့ကျွန်တော်ဒီ check လေးကိုကျွန်တော်ထည့်ထားပါတယ်။ဘဝမှာတက်တောင့်တက်တာပို့ပြီးတော့ဖြစ်ပါတယ်။ဒီ English တက်ခြင်းအပြင်သူ့အတွက်ဒါကောင်းကျိုးလေးတွေကျွန်တော်ပြောထားတာပါ။ဒီတော့တခြားနောက်တစ်ခုဘာကိုသွားပြီးတော့စဉ်းစားเสียရှိလာလဲဆိုတော့ခုလောလောဆယ်ကဘာမှာenglish a global language တခုအနေနဲ့ရက်တည်နေတာဖြစ်ပေမဲ့တချို့သောပညာရှင်တွေကသုံးသပ်လာပါတယ်အဲ့ဒါဘာလဲဆိုတော့တရုတ်စာဟာအင်္ဂလိပ်စာနေရာများဝင်ပြီးယူလာမှာလားခုလူကြီးတန်ပေါင်း1400ကျော်လောက်ရှိတဲ့တရုတ်ပြည်တော်စုကြီးမှာတရုတ်ပြည်ဟာတဖြည်းဖြည်းနဲ့များသူ့ဘာသာစကားဟာဒီအင်္ဂလိပ်စာဆိုတဲ့နေရာကိုဝင်ယူများသွားနေမလားဆိုတော့စိုးရိမ်စိတ်ကလေးတွေဖြစ်လာတဲ့အခါမှာကျွန်တော် Harvard University ကထုတ်ပြန်ထားတဲ့စာတမ်းလေးတစ်ခုကိုကျွန်တော်ပြန်ပြီးတော့ဝေငှခြင်းပါတယ်။သူတို့ဘာပြောထားလဲဆိုတော့2013မှာသူတို့ဒီစာတမ်းလေးထုတ်ပြန်ကြေညာခဲ့တာဖြစ်ပါတယ်။အဲ့ဒီစာတမ်းလေးမှာတစ်ချက်ဘာပြောထားလဲဆိုတော့လုပ်ငန်းအားလုံးအတွက်အခြေခံလိုအပ်ချက်ဟာအင်္ဂလိပ်စာဘာသာအင်္ဂလိပ်ဘာသာဖြစ်လာပါလိမ့်မယ်ဆိုပြီးသူတို့အဲ့ဒီဟာကိုပြောထားပါတယ်။ Now the British Council ကထုတ်တဲ့ကြေညာချက်စာတမ်းမှာသူဘာကိုတင်တင်ရှားရှားပြောပြထားလဲဆိုတော့2020မတိုင်ခင်မှာလူပေါင်း2ဘီလီယံလောက်ရှိတဲ့လူပေါင်းလူအရေအတွက်အားလုံးကအင်္ဂလိပ်စာသင်ယူနေကြပါလိမ့်မယ်ဆိုပြီးတော့သူတို့စစ်တမ်းမှာခန့်မှန်းကြေထုတ်ပြီးထားတာရှိပါတယ်။နောက်တစ်ခုကအခုတရုတ်ပြည်မှာကြီးမှာပဲအင်္ဂလိပ်စာသင်ယူအင်္ဂလိပ်စာတက်တဲ့ဆရာတွေကိုဒီ local ရောဒီ native အပါဝင်အင်္ဂလိပ်စကားပြောပြီးတော့သင်နေတဲ့ဆရာပေါင်းတသိန်းကျော်သူတို့ခေါ်ပြီးတော့ဟိုမှာသင်နေတယ်ဆိုပြီးတော့သူတို့စစ်တမ်းကောက်ယူထားပါတယ်။ဒီအချက်တွေကိုကြည်ချင်းအဖြစ်သူတို့ဘာကို conclusion ဆွဲလိုက်လဲဘာကိုသူတို့ဆုံးဖြတ်ချက်ချလိုက်လဲဆိုရင်အင်္ဂလိပ်စာသည်သူ့ရဲ့နေရာမှာပဲပန်းပန်လျက်ရှိအောင်မှာပါဆိုပြီးသူတို့ပြောပါတယ်အဲ့တော့ဒီဘာသာစကားတစ်ခုနဲ့ဒါကျွန်တော်တို့စဉ်းစားကြရလေးတစ်ခုနဲ့ကျွန်တော်ထောက်ပြခြင်းဖြစ်ပါတယ်
နောက်တစ်ချက်ကျွန်တော်ဘာကိုသွားပြီးတော့တွေ့ရတယ်လဲဆိုတော့အင်္ဂလိပ်စာသင်ယူတဲ့နေရာမှာအမျိုးသမီးတွေနဲ့အမျိုးသားတွေကိုသူတို့စစ်တမ်းခွဲယူထားတာဖြစ်ပါတယ်အဲ့ဒီအချိန်မှာအမျိုးသမီးတွေကအင်္ဂလိပ်စကားအင်္ဂလိပ်စာကိုပို့ပြီးတော့ပြောဆိုတတ်တာကိုသူတို့တွေ့ရတယ်လို့ပြောပါတယ်ခင်ဗျာနောက်ခုဒီအင်္ဂလိပ်စာသင်ယူတာနဲ့ပတ်သက်ပြီးတော့အနာဂတ်မှာဘာတွေများဖြစ်လာနိုင်မလဲဆိုတော့စစ်တမ်းကိုသူတို့ပြောကြည့်တဲ့အခါမှာတော့ဒီဥရောပနိုင်ငံတွေဟာသူတို့ဟာတကယ့်ကို native တွေနဲ့ dan to ဒီ UK US တွေနဲ့ dan to အင်္ဂလိပ်စကားကိုသူတို့ကောင်းကောင်းပြောဆိုနိုင်မှာလိမ့်မယ်လို့သူတို့ခန့်မှန်းချက်ထုတ်ထားပါတယ်အဲ့တော့ဘယ်လိုနိုင်ငံတွေပါမလဲ Scandinavia နောက် Dutch ဒီနိုင်ငံတွေကအင်္ဂလိပ်စကားတွေကိုရေးလဲလဲပြောတတ်လာလိမ့်မယ်လို့သူတို့ပြောပါတယ်နောက်ကျွန်တော်တို့အာရှနိုင်ငံတွေထဲမှာဆိုရင်တော့သူတို့စင်ကာပူအပါဝင်ဒီနိုင်ငံတွေကတော့အလေအလတ်အတိုင်းသူတို့လိုက်နေပါလိမ့်မယ်လို့သူတို့ပြောပါတယ်နောက်ကျွန်တော်တို့မြန်မာနိုင်ငံလဲဒါအာရှနိုင်ငံတွေမှာဆိုတာကိုယ့်ဟာကိုယ် in the middle မှာကောက်ပြီးတော့ထည့်လိုက်လို့ရပါတယ်နောက်တခြားနိုင်ငံတွေရဲ့နှုံတာကတော့သူတို့နှေးကွေးအောင်မယ်လို့သူတို့သုံးသပ်ပါတယ်ဒါနောက်ဖြစ်လာမယ့်အနာဂတ်တစ်ခုအခြေအနေပါဒီတော့ကျွန်တော်တို့အနေနဲ့အများကြီးလုပ်ဖို့လိုအပ်ပါသေးတယ်လို့ကျွန်တော်ပြောချင်ပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့သူတို့ခံမှန်းထားတဲ့ဒီ great english ကိုပိုင်ဆိုင်မဲ့နိုင်ငံတွေထဲမှာကျွန်တော်တို့စည်ရင်မပါသေးပါဘူးခင်ဗျအဲ့တော့ကျွန်တော်တို့အင်္ဂလိပ်စာတိုးတက်ဖို့ဒါဆိုရင်ဘာတွေလုပ်ကြမလဲဘာတွေလုပ်ကြမလဲဆိုတော့တော်တော်ကိုလက်ဝင်တဲ့ question လည်းဖြစ်ပါလေအဲ့တော့ကျွန်တော်တို့စပြီးတော့သင်ယူတဲ့အချိန်မှာပြဿနာပေါင်းများစွာကြုံရပါလေကျွန်တော်ရှစ်တန်းចောင်းသားဘဝမှာကျုံးပေစပိန်လေးနဲ့ပြန်လာတဲ့အချိန်ကျွန်တော်နိုင်ငံသားတွေတွေ့ပါလေတွေ့ရင်ကျွန်တော်ရှောက်ပြီးတော့អော်လေးရှိပါလေကျွန်တော်ပြောတတ်တာတွေအလုံးပြောပြီးကျွန်တော်ပြေးပါလဲ။ဘာလို့လဲဆိုတော့သူတို့ပြောတာလဲကျွန်တော်နားမလဲပါဘူး။အဲ့တော့ကျွန်တော်လော်ရီကလေးနဲ့လာတဲ့ခါမှာတည့်ရဲ့နိုင်ငံသားတယောက်နဲ့တွေ့ပါလဲ။သူကကျွန်တော်ကိုမေးတယ်။ကျွန်တော်သူ့ကိုနှုတ်ဆက်လဲ Hi ။ဘာညာနှုတ်ဆက်လိုက်တဲ့ခါမှာသူက Where's the post office? Where's the post office? ကျွန်တော်စဉ်းစားရတယ်ဒုက္ခပဲ။ဘိုးတော်ဘာလို့တော့မေးနေလဲမသိဘူး။တွေ့တာကကျွန်တော်22လမ်းထိတ်မှာပါ။လမ်း80 22လမ်းထိတ်မှာပါ။အဲ့ဒါလည်းကျွန်တော်သူ့ကိုပြောတယ် Go straight ။လွှတ်လိုက်တယ်26လမ်းဘက်ကို။ကျွန်တော်လမ်းမှာစပိန်နေနဲ့စဉ်းစားလာတယ် post office ဆိုတာစားတိုက်ဘုံကြီးကိုမေးတာပါလားစားတိုက်ဘုံကြီးဆိုတာ22လမ်းနဲ့နောက်ဆင်းရမှာကျွန်တော်ဟိုဘက်ကိုလွတ်လိုက်ပြီအဲ့လိုပြဿနာတွေကျွန်တော်ကြုံပါတယ်နောက်စိုက်ကားကြီးနဲ့တည့်ရကျွန်တော်တွေ့ပါတယ်တွေ့တော့ကျွန်တော်လည်း hi how are you တွေပါကျွန်တော်စားပြီးလှုပ်ပါရောလှုပ်တော့ကျွန်တော်ဘေးကတင်ကြီးဟေးအောင်အဲ့ဒါငါတို့ဝင်းနေတိုးမာကြီးကွာအဲ့တော့ပြဿနာပေါင်းကတော့စုံပါတယ်ဒီတော့နိုင်ငံသားတွေနဲ့တွေ့တဲ့အချိန်မှာကျွန်တော်တို့လည်းတင်ထားတဲ့စားတွေကလည်းအကုန်ခွေးပြေးဝက်ပြေးဘယ်ရောက်တော့မှမသိတော့ဘူးချွေးတွေပြန်ပြီးတော့အဲ့တော့ကျွန်တော်တရက်ရွှေချောင်းကြီးကိုကျွန်တော်လိုက်သွားပါတယ်အဲ့တော့ဆိုက်ကားဆရာကြီးတယောက်ကနိုင်ငံသားတွေတင်ပြီးတော့ရွှေချောင်းကြီးမှာခေါ်လာပါတယ်ခေါ်လာတော့ကျွန်တော်လည်းမယောင်မလဲနဲ့နောက်ကနေလိုက်ပြီးနားထောင်တယ်ဗာဒီများပြောတော့အဲ့တော့ရွှေချောင်းကြီးမှာတကြားမင်းနဲ့နတ်ရုပ်ရှိပါတယ်ရှိတော့ဆိုက်ကားဆရာကြီးကသူကဘာပြောလဲက This is the Jamen King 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 of the Heaven ဗာညာလှုပ်လိုက်တော့ဆိုက်ဟိုနိုင်ငံသားတွေ Oh yes သူတို့ဒါဓပ်ပုံတွေဗာဒီရိုက်ဘေးကနတ်ကိုကြတော့မှတကြမင်း what's that ဆိုပြီးတော့မေးတဲ့အခါမှာဆိုက်ကားဆရာကြီးကဒုက္ခတော့ရောက်ပြီ။ तू ဘာပြောမလဲမသိဘူး။ကျွန်တော်လည်းမသိပါဘူးအဲ့တုန်းက။နတ်ကို तू ဘယ်လိုများပြောမလဲဆိုတော့နားထောင်နေတော့ကြဆိုက်ကားဆရာကြီးကဘယ်လိုပြောလဲဆိုတော့ they are bodyguards တဲ့။အဲ့တော့ तू ပြောတော့လေဟိုဘက်ကလည်းနားလဲပါတယ်။ဟော okay ဘာညာဆိုတပ်ပုံတွေရိုက်ပြီးပြန်သွားတယ်။အဲ့မှာကျွန်တော်စဉ်းစားပြီးဩ तू ကနဲ့ तू တော့ဟုတ်တော့လေဟုတ်နေတာပဲပေါ့လေ။အဲ့တော့ကျွန်တော်တင်လာတဲ့အချိန်နဲ့ဟိုလက်တွေ့နဲ့ပါ။အော်ဒုက္ခပဲ။ကွာဟမှုတွေတော့ရှိနေပါပြီပေါ့။အဲ့ရလည်းအခုဘလို့တွေတိုးတက်အောင်လုပ်ကြမလဲဆိုတော့အဲ့မှာကျွန်တော်ကြုံတွေ့ခဲ့ရတဲ့ပြဿနာလေးတွေကျွန်တော်အခုနည်းနည်းလေးဒီမှာတင်ပြထားပါတယ်။နံပါတ်1ပြဿနာကတော့ဘာလဲဆိုတော့ဒီမှာအင်္ဂလိပ်စာကိုသူငယ်တန်းကလေးကစပြီးသင်ခဲ့ပါလေတဲ့။ဒါပေမဲ့အခုချိန်ထိမပြောတတ်သေးပါဘူး။အဲ့ပြဿနာကျွန်တော်သူငယ်တန်းကလေးကသင်ခဲ့ပါလေ။နောက်ပြဿနာတစ်ခုကသားစီဘက်ကပါတာအကြောင်းဆရာကြီးတယောက်ဖြစ်တဲ့ကိစ္စပါသူတရက်ကို dictionary တွေကနေ10လုံးတိကျက်ပါတယ် dictionary တော်လုံးသူအလွတ်ရပါတယ်သူနှစ်ပေါင်းတော်တော်ကြာပါတယ်အဲ့တော့ sacrable ကစားတဲ့အချိန်တော့သူကတော်တော်အသုံးကျတယ်လို့ဖြစ်ပါတယ်ဘာလို့လဲဆိုတော့မသိတဲ့ဆက်လုံးလမ်းမေးလို့ရဒါပေမဲ့ပြဿနာသူပါလဲဆိုတော့နိုင်ငံခြားသားနဲ့ပြောရင်သူနားမလဲပါဘူးတဲ့ dictionary တော်လုံးသူအလွတ်အာကုန်ဆောင်ထားပါတယ်နောက်ပြဿနာတစ်ခုကြတော့အင်္ဂလိပ်သင်တန်းတွေအများကြီးသူတက်ခဲ့ပါလဲဒါပေမဲ့အခုချိန်ထိစာဘလို့ရေးရမှမသိဘူးဖြစ်နေပါတယ်ဒီလိုပြဿနာလေးတွေကျွန်တော်ကြုံတွေ့ရပါလေကြုံတွေ့တဲ့အခါမှာဘာဖြစ်လို့လဲဒါဘာကြောင့်ဖြစ်တာလဲဆိုတော့အပြေရှားစရာတခုဖြစ်လာပါတယ်အဲ့တော့ကျွန်တော်စဉ်းစားပါတယ်ဘာကြောင့်ဒီလိုတွေဖြစ်ရတာလဲငါတို့တွေတူငယ်တန်းကလေးကသင်ခဲ့ရတာပဲဘာဖြစ်လို့ပါလဲအဲ့လိုမျိုးဖြစ်တဲ့အခါမှာဒီလိုအခက်အခဲတွေဘယ်လိုမျိုးကျော်လွှားကြမလဲဒ
ဒါကျွန်တော်တို့ခုဒါဒီနေ့ကျွန်တော်စဉ်းစားထားတဲ့နောက်တခြားသောနိုင်ငံကလူတွေစဉ်းစားထားတဲ့ဟာလေးတွေကိုကျွန်တော်ဒါပြန်လည်ပြီးမျှဝေပေးမှာဖြစ်ပါလေ။အဲ့တော့ကျွန်တော်တို့ဒီပြဿနာတွေရဲ့အရင်းအမြစ်ကိုကျွန်တော်တို့စဉ်းစားဖို့လိုအပ်ပါလေ။ဒီပြဿနာတွေအရင်းအမြစ်ဟာဘယ်အစပြီးဖြစ်တာလဲ။အဲ့တော့ပြဿနာရှိအဲ့တော့အပင်စင်အမြစ်မြေကဆိုသလိုပဲဒီပြဿနာတွေရဲ့ source ကဘယ်မှာလဲ။ကျွန်တော်တို့ကပြဿနာဖြစ်တဲ့တိတ်ခိုင်းကိုသွားချိုင်လို့မရပါဘူးသူ့ရဲ့အောက်မှာရှိတဲ့အမြင့်တွေကိုကျွန်တော်လိုက်ပြီးစဉ်းစားကြည့်တဲ့အခါမှာကျွန်တော်တို့ဘာတွေသွားပြီးတွေ့ရသလဲဆိုတော့နံပါတ်1ဒီ nature of english ဒီသဘောသဘာဝကိုကျွန်တော်တို့နားမလည်လို့ဖြစ်ပါတယ်အင်္ဂလိပ်စာရဲ့သဘောသဘာဝကိုကျွန်တော်တို့နံပါတ်1တေချာစွာနားမလည်ထားတဲ့အခါမှာဒီပြဿနာတွေတက်ရခြင်းဖြစ်ပါတယ်နံပါတ်2ကကျွန်တော်တို့ရဲ့လေ့ကျင့်တဲ့ပုံစံတွေမှတ်မှန်လို့ဖြစ်ပါတယ်ကျွန်တော်တို့လေ့ကျင့်နေတဲ့ပုံစံလေးတွေကပုံစံမတူညီတာလေးတွေတွေ့ရပါတယ်တခြားနိုင်ငံကလေ့ကျင့်နေတဲ့ပုံစံနဲ့ကျွန်တော်တို့အခုဒီကျွန်တော်တို့လူမျိုးတွေလေ့ကျင့်နေတဲ့ပုံစံလေးမှာခြားနားချက်ကလေးတွေကျွန်တော်ဆက်ပြီးတော့တင်ပြมาဖြစ်ပါတယ်နောက်ကျွန်တော်တို့ရဲ့အကျင့်ဖြစ်ပါလေကျွန်တော်တို့ရဲ့မွေးရာပါအကျင့်တစ်ခုပါကျွန်တော်တို့အယူဆွဲနေတဲ့အကျင့်တစ်ခုပါအဲကြောင့်ကျွန်တော် predetermined ဆိုတဲ့စလုံးလေးတော့ကျွန်တော်ယူသုံးထားပါတယ်အဲ့တော့ကျွန်တော်တို့ကတဘာဝကိုနားလည်ဖို့ဆိုရင်သူ့ရဲ့တမိုင်းကြောင်းလေးကိုတော့ကျွန်တော်တို့ပြန်ပြီးတော့သုံးသပ်ဖို့လိုပါလေ။ဒီတော့သူ့ရဲ့သဘာဝကဘာလဲ။သူ့ရဲ့တမိုင်းကြောင်းလေးကိုကျွန်တော်အနေချင်းဒီမှာရှင်းပြထားပါတယ်။ဘာကြောင့်အင်္ဂလိပ်စာတကမ္ဘာလုံးသုံးတဲ့ global language တစ်ခုဖြစ်လာတာလဲ။ဆိုတဲ့ဟာကိုသုံးသပ်ကြည့်လိုက်တဲ့အခါမှာကျွန်တော်တို့ရောမခက်ကိုပြန်ပြီးတော့ပြောရမှာဖြစ်ပါတယ်။အဲ့မှာသူတို့ရဲ့ empire ဘုရင်ကြီး Claudius ဆိုတဲ့ဘုရင်ကြီးကအင်္ဂလိပ်ရဲ့လူမျိုးတွေလို့မပေါ်သေးပါဘူးအဲ့တော့ Britain လို့သူတို့ခေါ်ပါတယ်အဲ့လူမျိုးစုလေးတခုရှိပါတယ်အဲ့လူမျိုးစုလေးတွေနေတဲ့ကျွန်းလေးတွေကိုသူကသွားပြီးတော့တင်ပိုက်ပါတယ်တင်ပိုက်ပြီးတဲ့နောက်မှာအဲ့ခေတ်ကာလကို Roman Britain ခေတ်ရောမဒီ Latin စလုံးတွေရောရှက်နေတဲ့ခေတ်အဲ့ကာလတခုဖြစ်နေတဲ့သူတို့ပိုင်းခြားပြီးခေါ်ပါတယ်အဲ့တော့စာအုပ်တွေထဲမှာတော့ဒါကြီးက Old English ကာလဖြစ်ပါတယ်အင်္ဂလိပ်စာစကားရယ်လို့ပြီးပြီးပြင်းပြင်းမပေါ်သေးပါဘူးယောမစလုံးနေနဲ့ယောပြီးတော့တုံးထားတာဖြစ်ပါလေ။အဲ့ဒီအချိန်မှာပဲတခြားလူမျိုးစု picked လို့ခေါ်တဲ့ဒီလူရိုင်းတွေပေါ့နော်။လူရိုင်းတွေကသူတို့ကတိုက်ခိုက်ပါတယ်။ဒါသူတို့ရာစုနဲ့တော်တော်ကြာပြီးမှအဲ့ဒီပြဿနာတက်ပါလေ။တိုက်ခိုက်တဲ့အချိန်မှာဒီယောမလူတွေကသူတို့နိုင်ငံကိုကာကွယ်ဖို့ ਆ လဲတကြောင်ဒီ Britain နိုင်ငံလေးမှာဆက်ပြီးတော့ခုခံမှုမတက်နိုင်တော့တဲ့အတွက်သူတို့ကတက်ဆုပ်ပြီးတော့ထွက်သွားခဲ့ပါလေ။ထွက်သွားတဲ့အခါမှာ Britain လူမျိုးစုလေးပဲကြံခဲ့ပါတယ်အဲ့ဒီနေရာမှာလူရိုင်းတွေကလာရောက်တိုက်ခိုက်တော့ကြသူတို့မှလည်းတွန်းလှန်ဖို့အင်အားမရှိတဲ့အတွက်သူကစစ်သားတွေတွားပြီးတော့ငှားပါလေအဲ့စစ်သားတွေကဘယ်ကနေငှားလာလဲဆိုတော့ဒါ German ကစစ်သားတွေပါလာပါတယ်နောက်တစ်ဖွဲ့ကကြတော့ Danish Denmark ကစစ်သားတွေသူတို့ငှားလာခဲ့ပါတယ်အဲ့တော့ Denmark လူမျိုးတွေရော German လူမျိုးတွေရောအခု England လည်းအဲ့ဒီ Britain ကျွန်းလေးတွေကိုရောက်ရှိလာပြီဖြစ်ပါတယ်အဲ့တော့အစတော့ရှိတာက Latin ခုနောက်ဝင်လာတာက German နောက် Danish လူမျိုးတွေဝင်လာတာဖြစ်တဲ့အတွက်ခုဘာသာစကား3မျိုးစပြီးရောပါပြီအဲ့ဒီအချိန်မှာမှဒီ Pig လူမျိုးတွေရဲ့တိုက်ခိုက်တဲ့ဒီနောက် German လူမျိုးတွေကတော့တစ္ဆာရှိရှိနဲ့ဆက်ပြီးတော့ Britain လူမျိုးတွေကိုခုခံကာကွယ်ပါတယ်ဒါပေမဲ့ Danish လူမျိုးတွေကတစ်စကန်းထောင်ပြီးတော့သူက Norman ဒေသကိုသွားပြီးသိမ်းလိုက်ပါတယ်သိမ်းလိုက်ပြီးတဲ့နောက်မှာသူကအဲ့ German ကလာတဲ့လူတွေကသူတို့လူမျိုးစုရဲ့နာမည်က Angel လူမျိုးစုသူတို့ကဖြစ်ပါတယ်အဲ့မှာတင်သူတို့ရဲ့ဘာသာစကားကိုစပြီးတော့သုံးဆွဲလိုက်တဲ့အခါမှာဒီ Anglo-Saxon ဆိုပြီးတော့ဘာသာစကားတစ်ခုကအင်္ဂလိပ်မှာစပြီးတော့ဖြစ်တည်လာခဲ့ပါတယ်။အဲ့တော့သူတို့ရဲ့ Angel တွေလူမျိုးစုနေတဲ့နိုင်ငံဖြစ်တဲ့အတွက်ကာလကြာလာတဲ့အခါမှာဒီ Angel Land ကနေ England ဆိုပြီးသူတို့ပြောင်းလဲခေါ်ပေါ်တယ်လို့ကျွန်တော်သူတို့တမိုင်းကြောင်းကိုသိရပါတယ်။အဲ့တော့ကျွန်တော်တို့ဒီတမိုင်းကြောင်းမှာနောက်တစ်ခုဘာကိုသွားပြီးတော့တွေ့ရသလဲဆိုတော့သိမ့်မကြဘူးဒီ angel land ကိုဘယ်သူကဝင်တိုက်လဲဆိုတော့ပြင်သစ်ကဝင်တိုက်ပြန်ပါလား။ပြင်သစ်ဝင်တိုက်တဲ့အခါမှာအဲပြင်သစ်ရဲ့လက်အောက်ကိုဒီနိုင်ငံကြီးတစ်ခုလုံးကရောက်ရှိလာပြီးတော့သူကပဲအုပ်ချုပ်မှုတွေကိုစတင်ပါတယ်။စတင်တဲ့အချိန်မှာပြင်သစ်ဘုရင် Henry လက်ထက်မှာသူကဒီလူတွေကိုစီးယုံဖို့အတွက်သူကဘာသာစကားတစ်ခုကိုသူစဉ်းစားပါလေ။အဲ့တော့အများစုကအင်္ဂလန်နိုင်ငံသားတွေဖြစ်တယ်သူတို့ကအင်္ဂလိပ်စကားပြောတဲ့လူတွေဖြစ်တဲ့အတွက်သူအကြံရသွားတယ်အဲ့တော့သူကပြင်သစ်လူမျိုးတွေလည်းသူတို့တခြားသောစစ်သင်တာပရိသတ်တွေမသိအောင်ဆိုပြီးသူကအင်္ဂလိပ်ဘာသာစကားကိုအဲ့မှာစပြီးတော့သူသုံးဆွဲပါလေပြင်သစ်စလုံးတွေကိုထပ်ပြီးတော့ထည့်လိုက်ပါလေအဲ့တော့သူနန်းတက်တဲ့အချိန်မှာသူကငါ့ရဲ့နန်းတော်မှာထီးနန်းသုံးဘာသာစကားတစ်ခုအဖြစ်နဲ့ဒီဟာကိုထည့်သွင်းပြီးတော့
သုံးရမယ်ဆိုပြီးပြဋ္ဌာန်းလိုက်တဲ့အခါမှာကျွန်တော်တို့ယနေ့သုံးဆွဲနေတဲ့အင်္ဂလိပ်ဘာသာစကားဆိုတာဖြစ်လာခဲ့တာဖြစ်ပါတယ်။အဲ့တော့ဘာသာစကားတွေကိုပြန်ကြည့်လိုက်တဲ့အခါမှာသူကလက်တင်ဘာသာစကားပါနေပါတယ်၊ဂျာမန်ပါပါတယ်၊ဒိမတ်စလုံးပါတယ်၊နောက်ပြင်သစ်စလုံးတွေပါနေပါတယ်။ဒါအင်္ဂလိပ်စာရဲ့သဘောတဘာဝအဲ့လိုမျိုးရှိပါတယ်။အဲ့တော့ဘာတွေမှာပြဿနာတက်လဲဆိုတော့စကားလုံးအစ်စ်တွေတွေ့တိုင်းမှာကျွန်တော်တို့ကရန်တန်ပြီးအတန်ထွက်လို့မရဘူးဖြစ်ပါလား။အတန်အတွက်ဒီမှာပြီအဲ့ဒီစလုံးတွေရဲ့သဘောကိုနားမလည်ဘူးဆိုရင်ပြဿနာတက်ပါတယ်တခြားမဟုတ်ပါဘူးကျွန်တော်တရက်အိမ်မှာသမင်းစားနေတုန်းရှိသေးတယ်ဖုန်းဝင်လာပါတယ်ဖုန်းဝင်လာတော့ဆရာမျိုးဘယ်ရောက်နေတယ်လဲဟုတ်ဗျာကျွန်တော်အိမ်မှာရှိပါတယ်နေကောင်းကြရလားဟုတ်ကဲ့ကောင်းပါတယ်အမေတို့ရောခင်ဗျာဟုတ်ကဲ့ရှိပါတယ်ခင်ဗျာဘာဖြစ်လို့လုံးမလဲအကုန်လုံးရောကျမ်းမာကြရလားဟုတ်ဗျာဒုက္ခပဲဘာတွေတခုတော့ဝေ့နေပြီဘာတွေမေးနေတယ်လဲတော့မသိဘူးအဲ့တော့ကျွန်တော်လည်းဓာတ်ရိုက်ပဲမေးပါတယ်။ဘာများဖြစ်လို့တော့ဘာဖြစ်လို့လဲ။ကျွန်တော်တို့သတင်းကြားတယ်တဲ့။အဲ့ဒါကြောင့်စိတ်မကောင်းဖြစ်နေတာ။ခင်ဗျာဘာသတင်းကြားတာတော့။ညီမလေးသတင်းကြားလို့။ညီမလေးသတင်းကြားလို့ညီမလေးကအဲ့အချိန်မှာပဲသူကရန်ကုန်တင်တန်းသွားတက်ရမှာ။အဲ့တော့ဟုတ်ကဲ့ကျွန်တော်တို့လည်းမတက်နိုင်ဘူးသူရန်ကုန်ပြောင်းရမယ်။အဲ့တော့အမေလိုက်သွားမယ်ပြောတယ်။ဒါဆိုရင်ခုအဲ့နေရာကိုရောတဲ့။ဘယ်သူမှမသွားဘူးလား။လုပြန်ပြီ။ဒီဖုန်းကဘာတွေမေးနေတာပါလေပေါ့ကျွန်တော်စဉ်းစားပါတယ်။သူဘာလို့တိချင်နေတာတော့အဲ့ရတဲ့တဲ့ပဲမေးတော့မဟုတ်ဘူးတဲ့ဖွင့်မလင်းလေးကျွန်တော်တို့လာပြောတော့ကျွန်တော်နားမလည်ဘူးဘာတွေမေးနေလဲမသိဘူးအဲ့တော့မဟုတ်ဘူးတဲ့ကျွန်တော်တို့ကြားတာတဲ့ဟိုဟာညီမလေးဓာတ်လိုက်ပြီးတော့နေပြီးတော့မှသေးပြီလို့ကြားလို့ခင်ဗျာဘသူကပြောတာတော့အဲ့တော့ចောင်းသူလေးတယောက်ကပြောတာဟုတ်လားဘလို့ပြောတာတော့ဟို transfer ထိတယ်ပေါ့ transfer ထိတယ်ဆိုတော့အဲ့ဒါနဲ့ transfer ထိရင်တော့သူကဟိုတင်တဲ့ဟို transfer ကြီးထိတယ်ဆိုတော့ဓာတ်လိုက်ပြီးသေးပြီပေါ့သူကသူအဲ့လိုပြောလိုက်ပါနဲ့ဟောဗျာဖြစ်ရတဲ့ပုံစံအဲ့တော့ကျွန်တော်တို့အိမ်မှာလှဲ့တယ်ဒီဟာကို transformer နဲ့ transfer နဲ့သူမျက်စိလဲသွားတာအဲ့မှာကျွန်တော်ကတော်တော်ရှင်းယူပါပါတယ်အဲ့ကိစ္စအောင်အဲ့တော့ပြောချင်တာအဲ့စလုံးတွေကကျွန်တော်တို့လူတွေနှုတ်ကြိုးနေပါလေအိမ်မှာရှိတဲ့အဲ့စလုံးတွေကစပြီးကျွန်တော်တို့ပြင်ရမလို့ဖြစ်နေပါလေအဲ့တော့သဘောသဘာဝအနေနဲ့အခုကျွန်တော်တို့ပြောခဲ့ပြီးပါပြီအဲ့တော့ဒီ Henry King Henry ကစပြီးတော့ဒီအင်္ဂလိပ်စကားကိုသုံးဆွဲခဲ့တယ်ဆိုတဲ့အကြောင်းလေးကျွန်တော်တို့ပြောပြီးတဲ့နောက်မှာဒီဒါဆိုရင်ကျွန်တော်တို့ပြန်ပြီးတော့ပြန်လဲစဉ်းစားကြည့်တဲ့အခါမှာအင်္ဂလိပ်စာရဲ့သဘောတရားကနံပါတ်1က तू က musical language တခုဖြစ်ပါတယ် musical language တခုဖြစ်တဲ့အတွက်အခုကျွန်တော်24ရက်နေ့မှာဒီအင်္ဂလိပ်ဆရာတွေတွေ့ဆုံပွဲရှိပါတယ်အဲ့မှာကျွန်တော်ဗာဒန်လေးတခုအဲ့ presentation လေးတခုကျွန်တော်လုပ်မှာဖြစ်ပါတယ်အဲ့မှာကျွန်တော်သွားမှာကဒီအင်္ဂလိပ်စာ music ကနေအင်္ဂလိပ်စာသင်နည်းစနစ်ကိုကျွန်တော်အဲ့မှာအဲ့နေ့မှာဆွေးနွေးပေးမှာဖြစ်ပါတယ်အဲ့တော့ musical language ဆိုတဲ့ဟာမှာဘာပြောလဲဆိုတော့ကျွန်တော် music တခုမှာတန်စင်တစ်ခုပါမယ်စာသားပါမယ်နောက်တခြင်းဆိုတဲ့အချိန်မှာကျွန်တော်က body movement တစ်ခုပါမယ်ကျွန်တော်တို့အင်္ဂလိပ်စကားပြောတဲ့အချိန်မှာလဲသူကသူ့မှာတန်စင်တစ်ခုရှိပါတယ်သူ့ရဲ့ intonation ခေါ်ပါတယ်အတန်အတက်ကြတွေရှိပါတယ်ကျွန်တော်တို့သင်တဲ့အချိန်မှာ stress ဒီလက်ခုပ်တီးတဲ့ stress အတန်တွေဒီတန်စင်တွေနဲ့ကျွန်တော်တို့သွားရတာဖြစ်ပါတယ်ကျွန်တော်အင်္ဂလိပ်မြန်မာစကားက monotone ပါမြန်မာစကားမှာအတက်ကြတွေသွားလို့မရပါဘူးအင်္ဂလိပ်စကားက musical language တစ်ခုဖြစ်ပါတယ်ဒါသူ့ရဲ့သဘောတဘာဝတစ်ခုပါအဲ့တော့Have you had your dinner? ဒါဆိုရင် तू had dinner အဲ့အတန်တွေမှာပြည့်ရပါတယ်။အဲ့ဒါကိုခမညစာစားပြီးဗလာတွေပါတယ်ကျွန်တော်တို့အဲ့လိုသွားမေးလို့မရပါဘူး။ဟောဆိုကျွန်တော်တို့ရဲ့ဘာသာစကား monotone ဖြစ်ပါတယ်။အဲ့တော့ तू က musical language တခုဖြစ်ပါတယ်။နောက်တစ်ခု तू က open door to the new world စကားလုံးဖွဲ့စည်းတဲ့နေရာမှာ तू ကတခြားစကားလုံးတွေကို तू ထဲမှာဆွဲသွင်းထားလို့ရှိပါတယ်။အဲ့တော့ तू က empire ချဲ့တဲ့အချိန်မှာစကားလုံးပေါင်းများစွာ तू ထဲမှာရောက်ရှိနေပါပြီ။အဲ့တော့စကားလုံးဘလောက်လောက်ကမ္ဘာမှာခုတုံးနေတယ်လဲဆိုတော့ကျွန်တော်တို့လေ့လာကြည့်ပါမယ်။now တခြားသောဘာသာစကားတွေနဲ့သူက mix လုပ်နိုင်ပါတယ်ကျွန်တော်ခုနကတင်ပြခဲ့ပြီးပါပြီအဲ့တော့ခုနကပြောသလိုပဲ latin german ပြင်သစ်ဒီစလုံးတွေအားလုံးကအင်္ဂလိပ်စာထဲမှာပါဝင်နေတာဖြစ်ပါတယ်နောက်တစ်ခုကသူ့မှာ word form ကတော်တော်ရှင်းရှင်းလင်းလင်းဖြစ်ပါတယ်ကျွန်တော်တရုပ်စာလေ့လာမလို့ဆိုကျွန်တော်ကြံပါသေးတယ်ဒီရှာကိုလေထဲမှာကျွန်တော်ဘယ်နှထားမှမသိတာနဲ့ကျွန်တော်နောက်ဆုံး let's show လိုက်ပါတယ်အဲ့တော့စကားပြောရင်လည်းဟိုဟာသတွေဖြစ်ကုန်လို့ဖြစ်ကျွန်တော်ကလေးတွေရည်ပါတယ်အဲ့တော့သူ့မှာ simple form နေနေရသူကတတန်ကိုတလုံးပုံတွေပဲမှအဲ့လိုမျိုးတွေဆိုတော့ကျွန်တော်လည်းမျက်စိတွေလဲကုန်ပါတယ်သူက english ရဲ့ထူးခြားချက်မှာတော့သူကစကားလုံးပုံစံကလေးရှိပါတယ်စကားလုံးပုံစံ simple ဖြစ်တယ်ဆိုတာဒီနေရာမှာဘာပြောချင်လဲဥပမာ happy ဆိုတဲ့စကားလုံးမှာ तू happiness ပြောင်းသွားမယ်ဆိုပြီး noun ပုံစံပြောင်းသွားပြီးမယ်သူရဲ့ happy ဆိုတဲ့စကားလုံးလေးကျန်နေခဲ့တယ် negative ပြောင်းသွားမယ် unhappy လို့ပြောလိုက်ပြီးမယ်လဲသူ့မှာ happy ဆိုတဲ့စကားလုံးလေးတော့ကျန်သေးတယ်ကျွန်တော်အနည်းဆုံးတော့မှန်းယူလို့ရနိုင်ပါသေးတယ်ဒါသူ့ထူးခြားချက်ပါနောက်တစ်ခုကကြာသူ့မှာ fixed word order ဆိုတော့စကားလုံးကသူကပုံသေးသုံးရတဲ့အချက်ကလေးတွေရှိပါတယ်အဲ့တော့တခြားဘာသာစကားတွေနဲ့မတူတဲ့အချက်ကလေးတွေကသူကဒီဟာကြောင့်ပို့ပြီးသင်ရတာပို့ပြီးလွယ်ကူမယ်အခြေအနေလေးတွေဖြစ်ပါတယ်
နောက်တစ်ခုကကြတော့ကျွန်တော်တို့က rich and varied ဆိုတာကတော့စကားလုံးသုံးဆွဲတဲ့ပုံစံတွေများလွန်းတာဖြစ်ပါတယ်အဲ့တော့အင်္ဂလိပ်စာမှာလည်းပြောရင်ခြုံငုံပြီးပြောရင်တော့စကားလုံးပေါင်းများစွာရှိနေပါတယ်သုံးဆွဲရတဲ့ပုံစံတွေများစွာရှိနေပါတယ်အဲ့တော့ဒါကျွန်တော်တို့ဒီတဘာဝလေးကိုအရင်သိထားဖို့လိုအပ်ပါတယ်ဒါမှသာအင်္ဂလိပ်စာလေ့လာတဲ့အခါမှာပုံသေးတစ်လုံးလေးကိုပုံသေးကောက်ရင်တော့ဒုက္ခရောက်တတ်ပါတယ်ကျွန်တော်အဲ့ရလေအတူအထူးပြောမှာချင်ပါတယ်နောက်တစ်ခုကကျွန်တော်တို့ခုစကားလုံးပေါင်းဘလောက်သုံးဆွဲနေတယ်လဲဆိုတဲ့ဟာကိုကျွန်တော်လေ့လာကြည့်တဲ့အခါမှာစကားလုံးပေါင်း 38,000 ကျော်ခုတို့ဒါသုံးဆွဲထားတာဖြစ်ပါတယ်လက်ရှိ 38,000 ကျော်သုံးဆွဲထားတဲ့အထဲမှာကျွန်တော်တို့တခြားဘာသာစကားတစ်ခုအနေနဲ့တင်မဲ့လူပေါ့လေတို့ရဲ့ native မဟုတ်တဲ့လူအဲ့တော့ native မဟုတ်တဲ့လူကစလုံး 1,000 ရှိပြီဆိုရင်ကိုဒါသူ့အတွက်တော်တော်လေးအဆင်ပြေနေတဲ့အခြေအနေဖြစ်ပါတယ်စလုံး 1,000 လို့ကျွန်တော်ပြောတဲ့နေရာမှာ तू သုံးတတ်တဲ့စလုံးရောမြင်လိုက်ရင် तू နားလည်နိုင်တဲ့စလုံးရောနှစ်ခုစလုံးထည့်သွင်းစဉ်းစားတာဖြစ်ပါတယ်တချို့သောစလုံးတွေကျွန်တော်မြင်ရင်သိတယ်ဒါပေမဲ့မသုံးတတ်ဘူးအဲ့လိုစလုံးလေးတွေကျွန်တော်မှရှိပါတယ် passive voice တွေရှိပါတယ်အဲ့ဒါတွေရောထည့်သွင်းစဉ်းစားရင်စကားလုံး 1,000 တိတိရှိမှဖြစ်ပါမယ်နောက်ဆပြီးတော့စကားလေးပြောတတ်ဖို့အတွက်ဆိုရင်ကျွန်တော်တို့စကားလုံး 3,000 တော့ကျွန်တော်တို့စီမှာရှိမှဖြစ်ပါမယ်ဒီချိန်မှာကျွန်တော်တို့စကားဆပြီးပြောလို့အဆင်ပြေပါတယ်နောက် fluent အဆင့်ထိရောက်ပြီးတွတ်တွတ်လက်လက်ကြီးပြောလို့ရပြီဆိုရင်တော့ကျွန်တော်တို့စကားလုံး 6,000 တော့ကျွန်တော်တို့စီမှာရှိမှဖြစ်ပါလိမ့်မယ်အဲ့တော့လက်ရှိသူတို့သုံးနေတဲ့ 38,000 ကျော်မှာကျွန်တော်တို့စကားလုံး 6,000 လောက်ပဲတိမယ်ဆိုရင်တော့ကျွန်တော်အလုပ်ဖြစ်ပါပြီနောက်ကျွန်တော်တို့ရဲ့ incorrect practices ဆိုတဲ့နေရာမှာကျွန်တော်ပြောချင်တာအယူအဆလေးတွေကျွန်တော်တို့ဘာတွေလွဲမှားနေတယ်လဲ။ဘာကြောင့်သူငယ်တန်းကနေပြီးတော့သင်ခဲ့တဲ့ဟာယခုချိန်ထိသုံးလို့မရသေးတာလဲဆိုတော့ပြဿနာကိုကျွန်တော်စဉ်းစားကြည့်တဲ့အခါမှာနံပါတ်1ကကျွန်တော်တို့ကအင်္ဂလိပ်စာကိုဘာသာရပ်တစ်ခုအနေနဲ့လေ့လာလို့ဖြစ်ပါတယ်။ကျွန်တော်ဘာကြောင့်ဒီလိုပြောရတာလဲဆိုရင်ဘာသာရပ်တစ်ခုအနေနဲ့လေ့လာတဲ့အခါမှာကျွန်တော်တို့နံပါတ်1 exam ရဲ့လွှမ်းမိုးမှုကျွန်တော်တို့ခံရပါတယ်။ဆောင်းပွဲအောင်ကျင်တယ်အမကောင်းပဲဒါမှမဟုတ်ကြာမှာကြောက်တယ်ဒါဆိုရင်ဘာလို့မှတော့ကြက်မယ်ဒါပဲအဲ့တော့ကျွန်တော်တို့ဒီလမ်းကြောင်းကြီးထဲမှာကျွန်တော်တို့ဝင်သွားလို့ဖြစ်ပါတယ်ဘာသာစကားတစ်ခုအနေနဲ့မတင်ယူဘဲနဲ့ကျွန်တော်ဘာသာရပ်တစ်ခုအနေနဲ့သွားလို့ဖြစ်ပါတယ်နောက်ကျွန်တော်တို့ကစကားကိုသွားပြီးတော့တင်ယူခြင်းဆိုတဲ့နေရာမှာကျွန်တော်တို့ကလည်းစကားလုံးလေးတစ်ခုပြောင်းပြီးသုံးချင်ပါတယ်အဲ့ဒါဘာလဲဆိုတော့အင်္ဂလိပ်စာကိုကျွန်တော်တို့ကသွားပြီးတော့တင်ယူလို့တင်ယူတယ်လို့ပြောတဲ့နေရာမှာကျွန်တော်တို့အဓိကပြောချင်တာက acquisition ဆိုတာဗမာစာကိုကျွန်တော်တို့စကားပြောတတ်လာသလိုပါပဲကျွန်တော်တို့မြန်မာစကားဘယ်လိုပြောတတ်လာလဲတစ်ချက်စဉ်းစားကြည့်ပါဦးကျွန်တော်တို့တရားတွေမတင်ခဲ့ပါဘူးကျွန်တော်တို့စပြီးပြောမယ့်အချိန်မှာအမေမိဘတွေကဒါကနောင်ဟေးဒါကြီးကတော့ဘီးဒါကတရားအမေလိုက်ဆိုတဲ့ဆိုပြီးကျွန်တော်တို့မပြောခဲ့ပါဘူးအဲ့တော့ဗဇက်ကကျွန်တော်တို့စာမယ်ငိုမယ်ဒီလိုပြောရင်လည်းကျွန်တော်စကားလုံးတွေတတ်လာခဲ့တာဖြစ်ပါတယ်ကျွန်တော်တို့အင်္ဂလိပ်စာတင်ယူတဲ့နေရာမှာလည်းအဲ့ဒီစကားလုံးလေးကိုကျွန်တော် acquisition လို့သုံးပါတယ်ဒီ acquisition ဆိုတဲ့စလုံးလေးကအဲ့ဘာသာစကားတစ်ခုကိုအဲ့လိုမျိုးသင်ယူခြင်းပေါ့ကျွန်တော်တို့စနစ်တကျဟိုသင်ယူတဲ့ပုံစံမဟုတ်ဘူးကျွန်တော်တို့ pick up လုပ်ချင်တာဒီဘာသာစကားတစ်ခုကိုရချင်တာအဲ့သဘောပဲကိုကျွန်တော်တို့တွားရမှာဖြစ်ပါတယ်ကျွန်တော်တို့အဲ့ထက်သင်ယူတာကိုပို့ပြီးများတဲ့အတွက်ကြောင့်ကျွန်တော်တို့အသုံးမတက်တာဖြစ်ပါတယ်သုံးလို့မရတာဖြစ်ပါတယ်ကျွန်တော်တို့အဲ့အစားကိုတွားကြက်လိုက်မယ်ဆိုရင်အဲ့ပြဿနာတက်ပါတယ်နောက်တစ်ခုကကျွန်တော်တို့က grammar ကိုတအားလေ့လာသင်ယူတဲ့အချိန်မှာကျွန်တော်တို့ပါပါတယ်ခုကျွန်တော်နိုင်ငံခြားသားတွေနဲ့တွေ့တော့မေးကြည့်ပါတယ်သူတို့တချို့သော grammar တွေကိုသူတို့မသိပါဘူး။နောက်ကျွန်တော်အံ့ဩတယ်မေးကြည့်တော့ကြာသူကပြောတယ်သိဖို့လည်းမလိုဘူးတဲ့။ဘာဖြစ်လို့လဲဆိုတော့စကားလုံးတွေနဲ့သူတို့ကသုံးတဲ့ဘက်ကိုသူတို့ကသွားတယ်ကျွန်တော်တို့ကကြာတော့သင်တဲ့ဘက်သိတဲ့ဘက်ကိုသွားတယ်အဲ့ဒီမှာကျွန်တော်တို့ကွာဟချက်ဖြစ်ပါတယ်။အဲ့တော့ grammar တွေတအားသင်လုံးတဲ့ခါမှာလည်းအင်္ဂလိပ်စာမအခက်ခဲဖြစ်တတ်ပါတယ်။နောက်တစ်ခုကကြာကျွန်တော်တို့ကဖတ်စာအုပ်တွေပေါ့နော်ကျွန်တော်တို့သင်ခဲ့ရတဲ့တစ်လျှောက်လုံးမှာရှိလဲဖတ်စာအုပ်တွေပေါ့ကျွန်တော်တို့ကမတရားသဖြင့်မိကိုလုံးပါလေဒီဖတ်စာအုပ်ထဲဟာတွေကိုပဲဖတ်စာအုပ်ထဲဟာကိုအလွတ်ရအောင်လုပ်မယ်ဖတ်စာအုပ်ထဲဟာတွေကိုပိုင်မယ်ဒီဖတ်စာအုပ်ဒီဖတ်စာအုပ်နဲ့ပဲပြဿနာတက်နေခဲ့တဲ့အတွက်ကြောင့်ကျွန်တော်တို့တကယ်တမ်းလက်တွေ့သုံးတဲ့အချိန်မှာပြဿနာတက်တာလည်းဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ခုပြောသလိုပဲဟိုရှေ့မှာကျွန်တော်ပြောခဲ့တဲ့ပုံမြင်တွေရလို့ပဲပုံသေးကြီးမှတ်လို့မရပါဘူးအဲ့တော့ကျွန်တော်ပုံမြင်လေးတစ်ပုဒ်သွားသတိရမိတယ်အဲ့တော့အသားလုတဲ့လူကမြုတ်တက်ပြီးဈေးဝယ်မှာဈေးဝယ်မဲ့ဟာကိုသူ့အဖေကမှားလိုက်တယ်ငါသာမြို့ဝကောင်တွေကအင်မတန်ဈေးကိုတင်ထားလိရှိတယ်အဲ့တော့မင်းကတဝက်ဖြတ်စစ်ကွာဒီလူတွေနဲ့ဈေးဝယ်တဲ့အချိန်မှာအဲ့သူသားဟုတ်ကဲ့အဖေဖတ်စာအုပ်တင်ဒီတိုင်းပဲသူတင်လိုက်ပါလေဒါနဲ့ဈေးကိုရောက်လာရောရောက်လာတော့သူရှောက်ကြည့်ရင်လည်းအင်ကြီးလေးတစ်ထည်သွားတွေ့ဒီအင်ကြီးလေးကိုတော့ဈေးမေးကြည့်အောင်ပဲအဲ့ဒါဒီအင်ကြီးဘယ်လောက်တော့အဲ့ဒီအင်ကြီး6,000ပါဗျ3,000ရတော့သူ့အဖေကမှားလိုက်တယ်တဝက်ဖြတ်စစ်ဖို့မှားလိုက်တယ်3,000ရမလားဆိုဆိုင်ရှင်ကပြောပါတယ်ဟာဒီလိုလို့ပါကျွန်တော်လည်းမနဲ့စောကြီးဆိုတော့ကြတော့5,000နဲ့ယူလိုက်ကျွန်တော် 1,000 short ပဲအဲ့တော့ 2,500 ရဆိုင်ရှင်ကနည်းနည်းစိတ်ညစ်လာ
မဟုတ်ဘူးဗျာကျွန်တော်လည်းဈေးဥပေါ့ဗျာခင်ဗျာဒီလိုလောက်လိုက်ကဲ4000နဲ့ယူသွားလိုက်ဗျာ2000ရအောင်လားဩဒါဆိုင်ရဒီတော့ဒုက္ခပဲပြဿနာဒီလိုလောက်ဗျာကဲခင်ဗျာအလကားလာယူသွားလိုက်တော့ဒီအင်ကြီးကိုပတ်စံကိုပေးရင်လည်းအလကားယူလိုက်တော့ဒီအဲ့တော့အဲ့ဘိုးတော့အဲ့ဒေါ်လာလေးကဘာပြောလဲဆိုတော့နှစ်ထည်ရမလားအဲ့တော့ကျွန်တော်တို့ဖတ်စာကတဝက်ဖြတ်စစ်ဆိုပြီးတော့ကျွန်တော်တို့တင်လိုက်တဲ့အခါမှာအဲ့တော့အဲ့ဒီတိုင်းပဲကျွန်တော်ကလည်းသွားပါတယ်တဝက်ပဲဖြတ်စစ်ပါတယ်အဲ့တော့အဲ့ပြဿနာတွေကျွန်တော်တို့တက်ရတာအဲ့အခုတကယ်တမ်းပြောကြပြီဟေ့ဆိုတဲ့အချိန်မှာဟိုကမေးတာတခြားကျွန်တော်တို့ဖြေတာတခြားဇာလန်းတွေအဲ့မှာနေရှုပ်ကုန်တာဖြစ်ပါလေနောက်တစ်ခုကကျွန်တော်တို့ကစာသင်တဲ့အဲ့ဒီလေ့လာတဲ့အချိန်မှာပေါ့နော်ပြဿနာပါလဲဆိုကျွန်တော်တို့က emotional ဆိုတာစိတ်ရဲ့ခံစားမှုကျွန်တော်အာရုံဦးစားပေးတဲ့လူမျိုးဖြစ်ပါလေကျွန်တော်တို့ကကျွန်တော်တို့သွားပြီးတော့ကြည်တယ်တိတ်နားမလဲဆိုကျွန်တော်ကမလုပ်ချင်တော့ပါဘူးတော်ပါပြီတော်ပါပြီငါတို့ဝါသနာမပါဘူးပါရမီမပါဘူးထင်လဲမသိတော့ဘူးနောက်တစ်ခုကျွန်တော်တို့ကအင်မတန်ရှက်တက်တဲ့လူမျိုးဖြစ်ပါလေကျွန်တော်တို့အဲ့ဒီဟာတွေကြောင့်လဲဟိုမားရင်လဲမားပါစေပြောချမယ်ဆိုတော့စိတ်ထဲဟာလာမပြောတော့ဘူးကွာတော့ကြောင့်ပြောရင်မားနေဦးမှာအဲ့ဒီဘက်ကိုပို့ပြီးများတဲ့အတွက်ကျွန်တော်တို့ဟာ incorrect practices ဆိုတော့အဲ့ဒီဟာတွေကျွန်တော်ပြောဆိုခြင်းဖြစ်ပါလေနောက်ကျွန်တော်တို့ရဲ့အမှုအကျင့်လေးတွေကျွန်တော်နည်းနည်းလေးပြောပြခြင်းပါလေနံပါတ်1ကကျွန်တော်တို့က shortcut ခြေကိုတိတ်ကြိုက်ပါတယ်အဲ့တော့အင်္ဂလိပ်စာသင်ပြီဟေးဟုတ်ပြီ2လပြတ်အဲ3လပြတ် okay အဲ့တော့တရက်ထဲနဲ့တိုင်ပို့တောင်ကောင်းသေးတယ်အဲ့လိုမျိုးနီးစနစ်ကျွန်တော်တို့ပို့ကြိုက်ပါတယ်နှစ်ပေါင်းများစွာကြာမယ်ဆိုတော့မဖြစ်နိုင်ဘူးဘိုးတော်နည်းနည်းရိုက်စားလုပ်ပြီးထင်တယ်เนาะအဲ့တော့လတူ shortcut ခြေတွေကျွန်တော်တိတ်ကြိုက်ပါတယ်နောက်ကျွန်တော်တို့ကအချိန်တိုတိုလေးအတွင်းမှာအုံဖွားဆိုပြီးတော့နှစ်ရေကန်နဲ့ထက်တခါလဲမန်းပေးလိုက်တဲ့လူမျိုးကျွန်တော်တို့ပို့သိပို့ပြီးတော့သဘောကျပါတယ်အဲ့တော့ဝေးနေမဲ့အစားအဲ့လိုမျိုးပုံစံလေးတွေကျွန်တော်တို့ကြိုက်ပါလေ။နောက်ကျွန်တော်တို့ဘာကိုကြိုက်လဲဆိုတော့ကြတော့ no pain bad gain ဆိုကျွန်တော်အဲ့သူ့ရဲ့စကားပုံလေးပြောင်းထားတာပါ။တကယ်တမ်းစကားပုံကတော့ no pain no gain ပါ။အဲ့တော့ကျွန်တော်ပြင်ထားပါတယ် no pain bad gain ကျွန်တော်တို့ကနားတော့မခံချင်ဘူးဒါပေမဲ့ okay အဲ့ဘက်ကိုပို့ပြီးတော့ကျွန်တော်တို့ကြိုက်ပါလေ။စာတော့မလုပ်ချင်ဘူးဗျာဒါပေမဲ့အင်္ဂလိပ်စာတက်ချင်တာ။အဲ့တော့အဲ့ဘက်မှာကျွန်တော်တို့အကျင့်လေးတွေပို့ပြီးများပါတယ်။နောက်တစ်ခုကကျွန်တော်တို့ရဲ့စိတ်ခံစားမှုပေါ်မှာကျွန်တော်တို့ထိမ့်သိမ့်နိုင်စွာကျွန်တော်တို့နည်းနည်းလေးနည်းပါလေအခုကျွန်တော်ပြောသလိုပဲဒီစိတ်ခံစားမှုလေးတွေပေါ်မှာသူကဟိုစိတ်ကတက်လေကြလေတဲ့အနေအထားလေးဖြစ်ပါလေနောက်ကျွန်တော်တို့ကထိတွေ့မှုအင်မတန်နည်းပါလေအဲ့တော့ကျွန်တော်တို့ကစင်ကြေပေးလို့ရှိပါတယ်အာဘယ်နိုင်ငံခြားသားနဲ့သွားပြောမှာတော့ပြောစရာလူမှမရှိတာဒုက္ခပဲသွားပြောတော့လည်းနားမှမလဲတာဒီလိုနဲ့ပဲကျွန်တော်စင်ကြေပေးပါလေအဲ့တော့ဒီဟာအတွက်ကိုဖြည့်ရှင်းတဲ့နီးလန်းနေလေအခုပေါ်လာပါပြီကျွန်တော်နောက်ပိုင်းလေးတွေမှာကျွန်တော်အဲ့ဒါလေးဆက်ပြီးတော့ဆွေးနွေးပေးပါမယ်နောက်တစ်ခုကျွန်တော်တို့ကကျွန်တော်တို့ရဲ့ထူးခြားချက်တစ်ခုပါကျွန်တော်တို့ကသင်ခန်းစာတစ်ခုကိုကြားလိုက်ပြီးဖြစ်စေမြင်လိုက်ပြီးဖြစ်စေကျွန်တော်ကနောက်ထပ်ထပ်ပြီးတော့မပြောင်းညင်ပါဘူးဗျာကျွန်တော်ထပ်ပြီးတော့မသင်နဲ့တော့အဲ့သင်ခန်းစာပြီးသွားပြီတတ်တာအဲ့တော့တက်ပြီလားဆိုတော့အဲမသိဘူးဒါပေမဲ့အဲ့ဟာတော့မသင်တော့ဘူးတော့ပြီအဲ့တော့သင်ဘူးလားသင်ဘူးတယ်တက်လားမတက်ဘူးဆိုတော့အဲ့လိုကျွန်တော်အဲ့လိုဖြစ်ကုန်ပါလားအဲ့တော့သင်ခန်းစာတစ်ခုကိုကျွန်တော်တို့က revision ပြန်ရမှာကိုကျွန်တော်အင်မတန်ပြင်းပါတယ်အဲ့ဒါကျွန်တော်တို့အတွက်စာမတက်စေတော့နီးလန်းပါနောက်ကျွန်တော်တို့ဒါဆိုရင်ဘာလို့တိဖို့လို့လဲဆိုကျွန်တော်တို့ကဘလို့တင်ယူတဲ့လူတွေလဲကျွန်တော်တို့ဘာတွေဘလို့မျိုးတင်ယူတယ်လဲပစ္စည်းတစ်ခုကိုကျွန်တော်တို့ဘလို့တင်ယူလဲဆိုတော့ကိုယ့်ဘကိုဒီဟာလေးနဲ့ကိုယ့်ဘကိုလေးချိန်ကိုက်ကြည့်ကြပါလေချိန်ကိုက်ပြီးကြည့်စေကြပါလေကျွန်တော်တို့၃တင်ယူတဲ့နေရာမှာကျွန်တော်အမျိုးအစား၃မျိုးခွဲထားပါတယ်ဒီကိုကဘယ်အမျိုးအစားထဲမှာပါမလဲကိုကဘလို့လူဘယ်အဖွဲထဲမှာကိုပါနိုင်မလဲဆိုတော့တစ်ချက်ဒီဟာလေးနဲ့လိုက်ပြီးတော့ချိန်ကိုက်ကြည့်ပေးပါအဲ့တော့ကျွန်တော်တို့တွေကစကားသူများပြောတာကိုကြိုက်တယ်သူများစကားပြောတဲ့ဟာနားထောင်ကျင်တယ်အဲ့ဒီလူတွေဒီ listener အဖွဲ့ထဲမှာပါပါတယ်။နောက်နောက်ပြတော့ကြတော့သူက like ပြီးတော့အဲ့လို note စီရေးတာတို့နောက်ချပြီးတော့မှတ်တဲ့ကိစ္စတွေသူစိတ်ဝင်စားပါအောင်။အဲ့ဆိုရင်ကိုကအများသောအဖြစ်တော့အဲ့ဒီတင်ယူတဲ့လူထဲမှာကိုကပါပါလိမ့်မယ်။နောက်တစ်ခုကကြတော့ဟိုထပ်တလဲလဲပြောပြီးသားစကားတစ်ခုရှိတယ်။ဒါဟိုပဲထပ်တလဲလဲထပ်တလဲဒါဟိုပဲပြောနေတတ်တဲ့အချင်းရှိပါတယ်။အဲ့ဒါဆိုရင်ကိုဒီတေချာပေါ့တင်ယူတဲ့အဖွဲ့စည်းထဲမှာဖြစ်ပါလိမ့်မယ်။နောက်တစ်ခုကကြတော့ပြင်းတဲ့အချိန်မှာတယောက်တည်းစကားပြောနေတတ်ပါတယ်။ကိုကကိုတတိထားချင်းမိလိုက်ပါအဲ့ကိုတခုပြင်းပြီဆိုတယောက်တည်းစကားတွေပြောပြီးဒါဆိုရင်ကိုက listener အဖွဲ့ထဲမှာပါပါတယ်နောက်များသောအားဖြင့်သူတို့တွေကရှေ့ဆုံးမှာတော့မဟုတ်သူတို့ကြားနိုင်တဲ့နေရာမှာသူတို့ထိုင်လေးရှိပါတယ်ဒါပေမဲ့ဘယ်တော့မှအာယုံဒီမှာမဆိုင်ပါဘူးရှေ့မှာပဲသူတို့ထိုင်ရင်ထိုင်ပဲဒါပေမဲ့အာယုံကဒီမှာပြရတာသူတို့မကြည့်ဘူးအာယုံလည်းမရဘူးသူကြားနေပြီးရောအဲ့ဒီထဲမှာပါတဲ့ဆိုရင်ကိုက listener အဖွဲ့ထဲမှာရှိပါတယ်နောက်တစ်ခုကကြတော့စာဖတ်တဲ့အချိန်မှာအတန်အကျယ်ကြီးနဲ့အဲ့လိုမျိုးဖတ်ရတော့သူကသဘောကျပါတယ်ဒါဆိုရင်သူဒီသာတင်ယူတဲ့လူအမျိုးအစားဖြစ်ပါတယ်။နောက်ပြောလိုက်တဲ့ဇကားတွေကိုအိမ်ပြန်ရောက်လို့ရှင်ဒါမှမဟုတ်အေးအေးဆေးဆေးရှိတဲ့အချိန်မှာပြန်ပြီးတော့တရုတ်ခွဲတဲ့လူမျိုးဖြစ်ပါတယ်။တရုတ်ခွဲတယ်ဆိုတော့ဒီဇကားကဘာလို့ပြောတာတော့။နော်ဒီဇကားကနေဒီအတိတ်ပဲကသူကဘာလို့ပြောချင်တာလဲ။အဲ့လိုမျိုးတွေလိုက်ပြီးတရုတ်ခွဲတယ်ဆိုရင်ဒီလူဒီ listener တင်တဲ့ပုံကိုအဲ့အဖွဲ့အစည်းထဲမှာသူကပါပါတယ်။
ဒါဆိုရင် listener သမားတွေကသူ့ကိုယ်သူပိုကောင်းအောင်ဘယ်လိုလုပ်လို့ရတယ်လဲဆိုတော့ तू က think loud ဆိုပြီးကျွန်တော်သုံးထားပါတယ် तू တွေးတဲ့အချိန်မှာ तू သူ့ကိုယ်သူဒါစကားပြောတဲ့တွေးပုံစံမျိုးဗဇက်ကထုတ်ပြောတာမဟုတ်ပါဘူး तू စိတ်ထဲမှာအဲ့လိုမျိုးပဲတွေးတဲ့အခါမှာအဲ့လိုမျိုးပုံစံနဲ့တွေးတင်ပါတယ် now သူ့ကိုယ်သူစကားပြောပြီးတင်ပါတယ်ဆိုတော့အင်္ဂလိပ်စကားကိုအပြင်မှာသုံးလို့မရဘူးဆိုတော့ကိုယ်တိတဲ့လောက်ဟာလေးတွေတယောက်တစ်ခါကိုယ့်ကိုရေချိုးရင်းပြောပြောထမင်းချိုင်းပြောပြောကိုပြောနေလို့ရပါတယ်ကိုယ့်ဘာကိုစကားပြောခြင်းအဖြစ်လဲအင်္ဂလိပ်စာပို့ပြီးတော့တိုးတက်နိုင်ပါတယ်အဲ့တော့ဘေးလူကတော့ထင်မယ်သွားရှာပြီးထင်တယ်ဒီ dog ကိုနားထောင်ပြီးတဲ့နောက်တော့နည်းနည်းတော့ကောက်သွားပြီးထင်တယ်အဲ့တော့သူတို့တွေထင်ချင်းသလိုထင်ပါကျွန်တော်တို့ emotion mind ကိုတိတ်ပြီးတော့တိတ်စဉ်းစားနေလို့မရပါဘူးနောက်တစ်ခုက music AA လေးဖွင့်ထားလို့ရပါတယ်ခုလည်းကျွန်တော်ပြောဆို music AA လေးဖွင့်ထားလိုက်ပါဖွင့်ထားပြီးတဲ့နောက်မှာတစ်ဖက်ကလည်းအဲ့ဒီစကားလုံးလေးတွေကိုတိတဲ့ဟာလေးတွေပြန်ပြီးတော့အသုံးချကြပဲသူကပို့ပြီးတော့ဆွဲမြဲစေပါတယ်နောက်တစ်ခုအတန်ထွက်ပြီးဖတ်လို့ရပါတယ်အဲ့လိုလိုမျိုးက listener သမားတွေသူအတန်ထွက်ပြီးဖတ်တင်ပါတယ် now သူ့ရဲ့အတန်သူ record လုပ်ထားပါမလို့နားမထောင်ကြပါဘူးဗျာကို့အတန်ကြီးကိုကြားရတာတော့ ਈ နေပြီเนาะတော်ပြီအဲ့လိုမျိုးဆိုရင်တော့ဟိုကို့အတန်လေးကိုတွင်းထားပါပြန်နားထောင်ကြည့်ပါ now တစ်ခုတစ်ခုကိုမှတ်မိခြင်းတယ်ဆိုရင်အဲ့ဒီ listener သမားတွေက recite ဆိုတာထပ်တလဲလဲအဲ့လိုပွတ်တွပွတ်တွနဲ့ယွတ်နေတာမျိုးပြောတာပါအလွတ်ကျက်တာကိုပြောတာမဟုတ်ပါဘူး तू နားလဲအတိတ်ပဲနားလဲပြီးတော့မှအဲ့ဒါကိုပွတ်တွပွတ်တွနဲ့ယွတ်တဲ့ကိစ္စအားလဲသူ့အတွက်အထူးပိုပြီးကောင်းစေတဲ့နည်းစနစ်တခုဖြစ်ပါတယ်။ဒါ listener သမားတွေဆိုရင်ဒီဟာလေးတွေကျွန်တော်သုံးလို့ရပါတယ်။နောက်တစ်ခုကတော့ဒီလိုဟောပြောပွဲဆိုလို့ရှိရင်အဲ listener သမားအများစုဒီအတန်းဒီအခန်းရဲ့နောက်ဆုံးလိုနေရာမျိုးမှာသူတို့နေရာယူတင်ပါတယ်။ဘာလို့လဲဆိုတော့ဒီရှေ့မှာဒီ slide ဆိုလည်းကြည့်ရတယ်ဒီဘက်ကဟိုပုတ္တပုတ္တတာလိကဘာတွေယွတ်နေမှမသိတာကိုလည်းနားထောင်ရတယ်ဖြစ်နေပါဆိုတော့သူကနောက်မှာသွားပြီးတော့အဲ့လိုမျိုးထိုင်ခြင်းရပြီသူကအကြားဘက်ကိုပဲအာယုံပို့ရတော့ပုံမှတ်မိပါတယ်။ဒါ listener သမားတွေအတွက်ဖြစ်ပါတယ်။နောက်တစ်ခုကကြတော့ reader သမားတွေပါသူတို့တွေကကြတော့ဟိုနားမထောင်ကြဘူးစာပဲဖတ်ချင်တာခုစာရှင်းပြောလိုက်မယ်ရှင်းပြလိုက်လဲသူသိမ့်မသိနားမလဲဘူးတော့ပြီးစာရွက်ပေးကြည့်ပြီးအဲ့လိုမျိုးဖတ်မှပို့ပြီးတော့သဘောကျတဲ့လူတွေဖြစ်ပါတယ်အဲ့တော့သူတို့တွေကမြင်ကျင်ပါတယ်ဒီလိုမျိုး visual တခုခု visualize လုပ်လို့ရတဲ့ပစ္စည်းတခုခုသူတို့မြင်မှရမယ်နောက်တစ်ခုကမြေပုံတွေနောက်ဒီလိုပုံဆွဲထားတာတွေဒါမျိုးတွေသူတို့ကကြိုက်ပါတယ်အဲ့ကြတော့မှတ်တဲ့အချိန်မှာအဲ့လိုလူမျိုးတွေကအဲ့မြေပုံတွေပုံတွေနဲ့ဆွဲပြီးမှတ်ရင်သူတို့တွေပုံမှတ်မိပါတယ်နောက်တစ်ခုကကြတော့သူတို့ရဲ့မျက်လုံးလေးတွေကိုမှိတ်ပြီးတော့သူကပုံရိပ်ဖော်လေးရှိပါတယ်အဲ့တော့ reader သမားတွေလည်းကောင်းတဲ့အချက်ကတော့မျက်လုံးလေးမှိတ်ပြီးပုံရိပ်ဖော်ရင်လည်းသူတို့ငိုက်လို့လည်းရသွားတာဖြစ်ပါတယ်အဲ့တော့ပုံရိပ်အဲ့လိုမျိုးဖော်တဲ့အကျင့်လေးသူတို့လုပ်လို့ရတယ်နောက်တစ်ခုက day dream လုပ်လို့ရပါတယ်စိတ်ကူးယဉ်တာပါ reader သမားတွေကတော့စိတ်ကူးအင်မတန်ယဉ်ပါတယ်စိတ်ကူးယဉ်ပြီးနောက်စာလေးဖတ်ရင်လည်းသူတို့စိတ်ကတနေရမှာပါမျက်လုံးကတော့ဒီမှာကြည့်နေတယ်နောက်သူတို့တွေကအဲ့လို notes ထုတ်တဲ့အပိုင်းကိုသူကပို့ပြီးတော့တန်ပါတယ်စာရွက်စာတန်းတွေသူတို့ notes ထုတ်လို့ချင်း notes ထုတ်တဲ့အပိုင်းကိုသူတို့ကြိုက်ပါတယ်နောက်သူတို့အားပြီးဟိတ်ပြင်းပြီးဟိတ်ဆိုရင်လေသူတို့ကဘာမှမဟုတ်လေဒီတိုင်ကြီးကိုစိုက်ကြည့်ဆိုအဲ့လိုကြီးပဲကြည့်နေတဲ့အထက်မှာအဲ reader သမားတွေပါပါတယ်ဒီတိုင်ကြီးပဲထိုင်ပြီးတော့ကြည့်နေတာပါဘာကြည့်နေမှန်းတော့မသိဘူးသူတို့အဲ့လိုကြီးမျက်လုံးကြီးကြည့်ပြီးအဲ့လိုကြီးဖြစ်နေတယ်အဲ့ reader သမားတွေဒီအဲ့လိုအကျင့်အမှုကျင့်လေးတွေရှိတတ်ပါတယ်နောက်သူတို့ကငြိမ်သက်တဲ့အနေအထားကိုသူတို့ပုံကြိုက်ပါတယ် passive surrounding ဆိုအဲ့ဒါကိုပြောချင်တာပါတိတ်ပြီးမဆူဘူးငြိမ်ငြိမ်သက်သက်ကလေးပဲအဲ့နှက်နေရပဲအနေအထားမျိုးလေး reader သမားတွေပုံကြိုက်ပါတယ်ဒါဆိုရင်ကျွန်တော်အခုပြောခဲ့တာနှစ်ဖွဲ့ရှိပါပြီ listener ရှိပါပြီ reader ရှိပါပြီအဲ့ reader သမားတွေကကြတော့သူ့ရဲ့ learning style ကိုကြည့်ပြီးပိုကောင်းအောင်ဘယ်သူဘယ်လိုလုပ်တင်လဲဆိုရင်ပြောတဲ့လူသုံးမဟုတ် तू ကြည့်တဲ့ဟာရဲ့ body language ဒါမှမဟုတ်သူ့ရဲ့ facial expression အဲ့ဒါလေးတွေကိုတွဲပြီးမှတ်ထားတင်ပါတယ် reader သမားတွေကပို့ပြီးမှတ်မိပါတယ်နောက်ဖြစ်နိုင်မယ်ဆိုရင်သူကရောင်စုံတွေတုံးလို့ရပါတယ် highlight လုပ်ပါရောင်စုံတွေတုံးပြီးအဲ့လိုမျိုးတွေမှတ်ပါနောက်တစ်ခုက note တွေမှတ်မယ်ဆိုရင်လည်းသူကရောင်စုံ mini ရောအပြာရောအ내ရောအကုန်အစုံအလုံးရှောက်ပြီးတော့တုံးပြီးတော့မှတ်ချင်ရပြီသူကပုံမှတ်မိလွယ်ပါတယ်နောက်တစ်ခုကကြတော့နောက်ဓာတ်ပုံတွေနောက် flash cards ဆိုတော့ဒီလို card တွေရှိပါတယ်အဲ့ပေါ်မှာသူရေးချင်တာလေးတွေရေးပြီးတော့မှတ်တဲ့ပုံစံမျိုးလေးနဲ့သူတို့အတွက်အသုံးထည့်ပါတယ်နောက်သူတို့တွေကဖြစ်နိုင်မယ်ဆိုရင်ငြိမ်သက်တဲ့အခန်းမျိုးလေးထဲမှာသူကပို့ပြီးတော့စာကိုလေ့လာတက်ပါလေဒါမှပိုအဲ့လိုကောင်းမှဖြစ်ပါတယ်။ Now သူတို့တွေကထပ်တလဲလဲရေးတင်ပါလေ။သူတို့ခုန listener သမားတွေကကြတော့ဗဇက်ကနေပွတ်တွပွတ်တွရွတ်တလို့မျိုးပဲသူတို့ကတော့ဒီစာပဲရွတ်ကြည့်ပြီးတစ်ခေါက်ပြန်ကူးဆိုထပ်တလဲလဲအဲ့လိုမျိုးရေးခြင်းအဖြစ်သူတို့ကပို့ပြီးမှတ်မိတဲ့လူတွေဖြစ်ပါတယ်။ Now သူတို့တွေကနည်းနည်းလေး active ဖြစ်ဖို့လိုအပ်ပါတယ်။ဘာဖြစ်လို့လဲဆိုတော့အဲ့ခုနကကျွန်တော်ပြောလို့အခန်းကလည်းအေးဦးမယ်။ Now လောက်အောင်မဲ့ပုံစံကလည်းပြင်းစရာကြီးဆိုတော့တိတ်မကြခင်မှာသူတို့တွေအိပ်ပျော်သွားတာများပါတယ်။reader သမားတွေကအဲ့တော့ကိုယ်ကအထူးသတိထားရမှာဖြစ်ပါတယ်အဲ့တော့သူနည်းနည်းလေးတော့လှုပ်လှရှားရှားလေးဖြစ်မှရမှာဖြစ်ပါတယ်နောက်ဒူဝါသမားတွေဒူဝါသမားတွေကတော့ကျွန်တော်တို့ခုကျွန်တော်ပြောခဲ့တာမိနစ်30ကျော်ဆိုရင်သူတို့မရတော့ဘူးဒူဝါသမားတွေကနေလို့မရတော့သူနည်းနည်းလေးတော့လှုပ်ချင်လာပြီဘာဖြစ်လို့လဲဆိုတော့သူနည်းနည်းပြင်းလာပြီဒူဝါသမားတွေတော့ငြိမ်ငြိမ်လေးနေလို့မရပါဘူးသူ့ရဲ့
ခံနိုင်ရည်ဒီမိနစ်20တဲ့သူမပို့ဘူးအဲ့တော့ဒူရသမားတွေကဘာလုပ်ရမလဲဆိုတော့တင်နေတဲ့အချိန်မှာသူကလှုပ်နေရမှချိန်နဲ့ပါတယ်ဘာမှမလုပ်ရသူခြေတော့ကိုဒူးနဲ့နေမယ်ဘာမှမလုပ်ရဘူးဆိုရင်ဖောင်နေလဲမယ်ဒါဒူရသမားတွေရဲ့အချက်ပါအဲ့တော့သူတို့ကလက်ကိုတစ်ခုခုလှုပ်နေရမှသူတို့ကပိုကြိုက်ပါတယ်နောက်တစ်ခုကစကားပြောမယ်ဆိုရင်လည်းသူကဟိုရက်ပါတောင်ရှုံးမယ်သူကလက်ကိုဒီလိုတွေရောဟိုလိုတွေအကုန်လာမှဖြစ်ပါတယ်ဒူရသမားတွေကနောက်တစ်ခုကကြတော့သူကသူတို့ဘာမြင်ခဲ့လဲတိတ်မမမိပါဘူးဘာပြောခဲ့တာလဲသတိမရဘူးသူကလှုပ်ခဲ့တဲ့ဟာပဲတတိယတယ်။သူဘာလှုပ်ခဲ့လဲ။ဒီနားမှာမူလီနဲ့ဟိုလိုဘလိုဟိုနားမူလီဖြုတ်ခဲ့တယ်ပြီ။ဟိုဆရာမျိုးခမရကားတော့ကျွန်တော်ဘယ်နားမူလီဖြုတ်ခဲ့တယ်။ဟာဘယ်နားဖြုတ်ခဲ့တော့ကျွန်တော်ဘယ်နားဟာလဲတော့မသိဘူး။ဖြုတ်တော့ဖြုတ်ခဲ့တယ်။ဟာဒုက္ခပဲ။အဲ့ဒူရသမားတွေအဲ့ပြဿနာရှိပါတယ်။သူမမှတ်မိပါဘူး။သူဘာလှုပ်ခဲ့လဲမမှတ်မိတယ်။ကျန်တဲ့ဟာသူမသိဘူး။နောက်တစ်ခုကကျတော့ပုံနေဆွဲခြင်းပါလေ။ရှေ့မှာအကြီးကျယ်ကျွန်တော်တို့ဆွေးနွေးနေတဲ့အချိန်သူကအောက်မှာကောင်းမပုံလေးဖြစ်ဖြစ်ကျေပုံလေးဖြစ်ဖြစ်ကျွန်တော်ဆွဲခြင်းဆွဲနေပါလိမ့်မယ်။သူပုံဆွဲခြင်းရပြန်သူဒါပေမဲ့သူနားတော့နားထောင်နေပါတယ်။အဲ့ဒူရသမားတွေပါနောက်တစ်ခုကကြတော့သူကအချာကြီးဘယ်တော့မှမထိုင်ခြင်းမအောင်အဲ့တော့ဒူရသမားတွေရဲ့ထူးခြားချက်ဒီသူကလှုပ်နေရမှနောက်သူ့ရဲ့လက်နဲ့ထိနေရမှသူကစာအုပ်ပို့ပြီးတော့တတ်ပါတယ်အဲ့တော့သုံးမျိုးကျွန်တော်ပြောခဲ့ပြီးပါပြီ listener reader ruler ထဲမှာကိုဒီဘယ်အဖွဲ့ထဲမှာပါတာလဲကိုကဘယ်လိုလိုမျိုးလဲဆိုကျွန်တော်တပည့်လေးတွေပြောပါတယ်ဆရာကျွန်တော်သုံးခုစလုံးပါတယ်ဟုတ်ကဲ့ပဲသုံးခုစလုံးပါရင်တော့သုံးခုစလုံးဒီထက်ပိုကောင်းအောင်လုပ်ပါကွာလို့ကျွန်တော်အဲ့လိုပဲပြောလိုက်ပါတယ်အဲ့တော့ခုအကြောက်လာတဲ့အပြည့်တက်ကြီးလည်းအတူတူပဲကိုပါကိုစဉ်းစားကြည့်ပါကိုကဘယ်ဘက်ကိုပို့တန်းတာလဲငါဘယ်ဟာလေးနဲ့ဘလိုလေးတော့ပို့ပြီးတော့ရနိုင်လဲဆိုရင်ကြံတဲ့အမူအကျင့်လေးတွေလည်းကိုစီမှာရောက်အောင်ကျွန်တော်ပြုပြင်ယူတင်ပါတယ်သုံးခုစလုံးပါနေတော့အကောင်းဆုံးဖြစ်ပါတယ်ဒါပေမဲ့တယောက်နဲ့တယောက်အားသာချက်အားနာချက်မတူပါဘူးခင်ဗျအဲ့တော့ကိုကဒီအပေါ်မှာကိုအားသာချက်ကိုအားနာချက်ကလေးကိုဒါချိန်ကိုက်လို့ရအောင်ကျွန်တော်ဒါလေးတင်ပြတာဖြစ်ပါတယ်အဲ့တော့ဒူဟာသမားတွေကဘာလို့တင်လဲဆိုတော့ break ယူတင်ပါတယ်အဲ့တော့ကျွန်တော်ဒီကျွန်တော်ရဲ့အခုအပိတ်သက်တွေထဲမှာလည်းဒူဟာသမားတွေပါမှာဖြစ်ပါတယ် break ဆိုတဲ့အတန်လေးကြိုက်တော့သူနည်းနည်းပျော်သွားပါပြီ okay နည်းနည်းနားညင်းနေပြီဖြစ်တယ်ဟာနောက်တစ်ခါကစာလေ့လာနေတဲ့အချိန်မှာသူကတစ်ခုတစ်ခုလှုပ်တင်ပါတယ်ဆိုတော့အဲ့တော့ဟိုဖောင်တင်လေးကိုပြစ်ချလိုက်ပြန်ကုန်းကောက်လိုက်ဒါဒီလိုလေးတွေလှုပ်လို့ရပါတယ်နောက်ဖြစ်နိုင်ပဲဆိုရင်အဲ့ဒူဟာသမားတွေသူတို့စာဖတ်တယ်သူတို့စာလုပ်မယ်အလုတ်ခန်းမှာပိုစတာတွေရှောက်ပြီးကတ်ထားတင်ပါတယ်ဒါမှသူကတောင်ကြီးမြောက်ကြီးဆိုမှသူကနည်းနည်းလေးစာတွေကိုပို့ပြီးအာယုံစိုက်လို့ရပါတယ်နောက်သူတို့ကဖြစ်နိုင်ရင်အဲ့လူတွေက music ဖွင့်ထားလို့ရပါတယ်။နောက် background music ဖွင့်ထားလိုက်ပါ။ဒီမှာတော့စာတခုခုလုပ်နေပဲ။ဒါမှမဟုတ်အလုပ်ငန်းလုပ်နေပဲ။သူတို့တွေပို့ထိရောက်ပါတယ်။နောက်တစ်ခုကကြတော့သူကတခုတခုဖတ်တော့မယ်။တခုခုလုပ်တော့မယ်ဆိုရင်ဒူဟာသမားတွေကဒီတိုင်းတမယိုးကြပြောလို့မရပါဘူး။သူတို့ကမေးခွန်းလေးနဲ့မှသူတို့ကပို့ကြိုက်ပါတယ်။အဲ့တော့သူတို့မှန်းခိုင်းပါသူတို့ဟိုဘာဖြစ်မှာတော့ကိုယ့်ဘာကိုဘယ်သူမှမေးမယ်လို့ကိုယ့်ဘာကိုမှန်းပါ။ကိုယ်ကဘာဖြစ်လာမှာတော့ဘာဒီစာပိုက်ကဘာပြောတော့မှာတော့အခုဘာဖြစ်လာနိုင်လဲအဲ့လိုကိုကိုကိုပြန်ပြီး motivation လေးပေးมาပဲဖြစ်ပါလိမ့်မယ်။နောက်တစ်ခုကကြတော့ဟို minute 20နေတိုင်းနေတိုင်းအခုကျွန်တော်ပြောသလိုပဲနည်းနည်းလေးလှုပ်ပေးပါဆိုတာအဲဒူဟာသမားတွေအတွက်ပါ။အခုအဲ့တော့အခုအပြည့်သက်ကြီးလဲဒူဟာသမားတွေပါကောင်းပါပါလိမ့်မယ်။အဲ့တော့အခု minute 20လောက်ရှိပြီဆိုတော့ကျွန်တော်နည်းနည်းလေးလှုပ်มาဖြစ်မယ်ထင်တယ်။အဲ့တော့အပြည့်သက်ကြီးကျွန်တော်မြစ်တာရက်ခံကျင်တာအခုခါးလေးတစ်ချက်လောက်မှတ်မှတ်ကလေးထိုင်ပြီးတော့ကျွန်တော်မောတဲ့ပုံစံလေးတစ်ချက်ကျွန်တော် position လေးယူကြည့်ပေးပါ။မောတဲ့ပုံစံလေးကျွန်တော်မောတဲ့ပုံစံဆိုတော့ကျွန်တော်ပုံစံကိုကြည့်လိုက်ပါ။ရှေ့ကိုလက်ပခုံးကရှေ့ကိုနည်းနည်းငိုက်နေပါလိမ့်မယ်။မေးစီအောက်ကိုကျနေပါလိမ့်မယ်။နောက်အိတ်ငိုက်နေတဲ့ပုံစံမျိုးလေးပါတော့အဲ့လိုလေးပုံစံလေးတစ်ချက်ယူကြည့်ပါ။ပုံစံလေးတစ်ချက်အဲ့လိုလေးတစ်ချက်ယူကြည့်ပါ။ပြီးတာနဲ့အဲ့ဒါကို opposite ပြန်ပြီးတော့ပြောင်းကြည့်မယ်။ကျွန်တော်တို့အဲ့ပခုံးကိုနောက်ကိုလှမ်းလိုက်ပါ။နောက်ရင်ကိုကော့ပါ။မေးကိုအပေါ်ကိုမော့လိုက်ပါမော့ပြီးတော့ကျတော့ကျွန်တော်တို့ဘဝမှာတစ်ခါမှမပြုံးဘူးသေးတဲ့မပြုံးဘူးသေးတဲ့အပြုံးလေးကိုပြုံးလိုက်ပါအောင်အပြုံးလေးကျွန်တော်တို့အဲ့ပခုံးလေးကိုနောက်လန်ပြီးမော့ပြီးတော့အဲ့လိုအပြုံးလေးပြုံးကြည့်လိုက်ပါအောင်အဲအပြုံးကြီးကျွန်တော်တို့တစ်ခါမှမပြုံးဘူးသေးတဲ့အပြုံးကိုပြောတာနော်နောက်ပြီးတော့ကျွန်တော်တို့အဲ့လိုပြုံးနေရင်လည်းလေလေးတစ်ချက်ရှူပေးပါဒီလေးတစ်ချက်ရှူပေးပြီးတော့ပြီးမှသူ့ရဲ့မူလ position လေးပြန်နေလို့ရပါပြီ။ဒါဆိုရင်တော့နည်းနည်းလောက်လှုပ်လိုက်ရမှသူကနည်းနည်းလေးပြန်ပြီးတော့ active ဖြစ်လာတာပါ။ဒူဟာသမားတွေကမဟုတ်ရင်ကျွန်တော်ကမရအောင်အိတ်ငိုက်လာပါလိမ့်မယ်။ပြီးတော့ကျွန်တော်ပြောသမျှအားလုံးကဟိုအကုန်လုံးထောက်ခံနေလို့ဖြစ်နေပါလိမ့်မယ်။အဲ့တော့ဒူဟာခုကျွန်တော်တို့ခုဒါအဖွဲ့၃ဖွဲ့ကိုကျွန်တော်တို့ပြောပြီးသွားပြီဖြစ်ပါတယ်။အဲ့တော့ဘာတွေပြောသွားလဲမသိဘူးဆိုခုမှနည်းနည်းလေးပြန်ပြီးမျက်လုံးလေးပြူလာပြီဖြစ်ပါတယ်။ကျွန်တော်နည်းအဲ့တော့ရှေ့မှာကျွန်တော်တို့ listener သမားရဲ့နောက်ကိုကစာဖတ်တဲ့လူရဲ့အခုလက်တွေ့လှုပ်ကြည့်မှတိတဲ့လူရဲ့၃မျိုးကျွန်တော်ပြောထားပြီးဖြစ်ပါတယ်။အဲ့ဒီ၃မျိုးမှာကိုကဘယ်အဖွဲ့ထဲမှာပါတယ်လဲ။ဒါတစ်ချက်ပြန်ပြီးချိန်ကပ်ကြည့်ပါ။အခုတိတ်မကြခင်မှာကျွန်တော်ဗာလေးလဲဆိုတော့နည်းနည်းလေးလန်းလန်းဆန်းဆန်းလေးရှိသွားပြီဆိုတော့ကျွန်တော် memory test လေးတစ်ခုလောက်လုပ်ကြည့်မလို့ဖြစ်ပါတယ်။ဟာဒုက္ခပဲ။ငါငိုက်နေပါလေဆိုမှ memory test တော့လာပြန်ပြီဆိုကျွန်တော်အခုစလုံးလေးတွေကျွန်တော်ပြပါလိမ့်မယ်ဒီပုံမှာ။အဲ့ဒီစလုံးလေးတွေကိုကြည့်ဖို့အချိန်ကျွန်တော် second 30ပဲပေးပါမယ်။စက္ကန့်30ပေးပြီးတဲ့နောက်အဲ့စလုံးလေးဘယ်နှလုံးလောက်အများမှတ်မိတယ်လဲလို့ကျွန်တော်သိချင်ပါလားမျက်လုံးလေးနည်းနည်းကျဲလာပြီထင်တယ်ဟဲ့
တော့ကျွန်တော်အခုစပါမယ်စက္ကန့်30ပြည့်ရင်ကျွန်တော်အဲ့ slide တွေပြောင်းပြလိုက်ပါမယ်အဲ့တော့ဘယ်နှလုံးများမှတ်မိတယ်လဲကျွန်တော်မေးကြည့်ရမှာထင်တယ်ကဲစရအောင်เนาะကျွန်တော်ခဏလေးကျွန်တော်ကောက်လုပ်ပေးပါမယ်1 2 3 go five seconds four three two one အချိန်ပြည့်သွားပါပြီခင်ဗျာကျွန်တော်တို့ဘယ်နှလုံးမှတ်မိလိုက်ပါသလဲရှိုင်းဟုတ်တော့ပါတယ်ကျွန်တော်အဲ့ဒီထဲမှာဖွက်ထားပြီးတော့ထည့်ထားတာပေါ့အဲ့မှာအဲ့တော့ကျွန်တော်တို့ဇကလုံးတွေကိုအဲ့လိုတွေ့တဲ့အချိန်မှာဟုတ်ကဲ့ပြန်ပြီးတော့ချိန်ကပ်ကြည့်ပါဘယ်နှလုံးမှတ်မိပါသလဲကိုဘယ်နှလုံးမှတ်မိပါသလဲအဲ့တော့ကျွန်တော်တို့စလုံးတွေကိုမှတ်တဲ့အချိန်မှာဘယ်လိုမှတ်ပါသလဲဒီတိုင်းပဲကျွန်တော်တို့လိုက်ပြီးတော့ memorize လုပ်လိုက်သလားတမမို့တူရာတွေကိုပဲဆွဲပြီးတော့စီလိုက်သလားဥမာ shy hope ဆိုတဲ့ဟာကိုတွေ့လိုက်အဲ shy hope မှာလူတွေရှိတယ်သူတို့ဖက်နဲ့တွေစီးသလားမစီးလားတော့မသိဘူးရှူးနဲ့တွဲမယ်အဲအပေါ်ကသူဘယ်လိုတွေတွဲကြည့်မလဲဒီစကလုံးတွေကိုကျွန်တော်တို့ကဟိုလိုက်ပြီးတော့ linkage လုပ်ကြည့်ခြင်းအဖြစ်လဲကျွန်တော်တို့ကအဲ့လိုမှတ်လို့ရပါတယ်အဲ့တော့ကျွန်တော်စကလုံးမှတ်တဲ့နည်းလေးတွေကျွန်တော်တစ်ချက် lesson ကမ်းခြင်းလို့ဖြစ်ပါတယ်အဲ့တော့နံပါတ်1ကျွန်တော်တို့ကဇကလုံးတွေကိုတူမျိုးတူရာတွေဆွဲပြီးတော့စီချင်အပြင်အဲ့လိုနီးစနစ်နဲ့မှတ်လို့ရပါတယ်အဲ့ဒါကိုသူက word web လို့ခေါ်ပါတယ်အဲ့လိုမျိုးမှတ်ချင်ရလဲပို့ပြီးတော့မှတ်မိစေပါတယ်ဇကလုံးတစ်လုံးကိုအလွတ်ကျက်မဲ့အစားအဲ့ဒီဟာမျိုးနဲ့မှတ်ပါနောက်တစ်ခုကပုံစံနဲ့တုံးပြီးတော့မှတ်လို့ရပါတယ် picture စီးတွေနဲ့တွဲပြီးမှတ်ရင်လဲသူကမှတ်မိလွယ်ပါတယ်နောက်တစ်မျိုးကကြတော့ crazy story ဆိုတော့ကျွန်တော်တို့ကဘယုဒုက္ခတွေလုပ်ပြီးမှတ်ပါဘယုဒုက္ခတွေလုပ်ပြီးမှတ်ချင်အပြင်လဲအဲ့ဇကလုံးကိုပို့ပြီးတော့မှတ်မိလွယ်ပါတယ်အဲ့တော့ကျွန်တော်တို့ဘယုဒုက္ခလုံးပြီးမှတ်တဲ့အခါမှာတို့ psychology ပုံကိုယ်တွေကဘာပြောလဲဆိုတော့လူတွေဟာတဲ့ကိုယ့်ရဲ့မှတ်မိတဲ့ဟာကိုပြန်စဉ်းစားကြည့်တဲ့အခါမှာနံပါတ်1ပျော်ရင်မှတ်မိတယ်နံပါတ်2နာတဲ့အချိန်မှာတို့မှတ်မိပါတယ်အဲ့တော့ကိုကဇကလုံးမှတ်တဲ့အချိန်မှာပျော်အောင်လုပ်ပြီးတော့မှတ်ပါနာအောင်လုပ်ပြီးမှတ်လို့ရပါတယ်ဒါဆိုရင်တို့ပို့ပြီးတော့မှတ်မိတယ်လို့ပြောပါတယ်အဲ့တော့ဇကလုံးအစ်တစ်လုံးတွေ့ပဲပျော်အောင်လုပ်ဆိုတော့ဒီဇကလုံးကိုကင်ပြီးတော့ကိုယ့်ရဲ့နေအောင်ကခိုင်းတာမဟုတ်ပါဘူးအဲ့တော့ပျော်အောင်လုပ်ပြီးမှဆိုကျွန်တော်တို့ပျော်ရွှင်ခဲ့တဲ့အချိန်တခုဒါမှမဟုတ်အဲဒီစကလုံးနဲ့ပတ်သက်ပြီးဘယ်လိုများဟိုပျော်ရွှင်အောင်လုပ်ရမလဲဆိုပြီးတော့ကိုက creative လုပ်ပြီးတော့မှတ်တဲ့နည်းဖြစ်ပါတယ်ဒါမှမဟုတ်နာအောင်လုပ်ပြီးမှဆိုတာတော့ခန္ဓာကိုယ်မှာဒါကျွန်တော်တို့ဟိုចောင်းဒီ MCDA ဆိုចောင်းပါလုပ်စင်တော့ကျွန်တော်တို့ចောင်းဆရာကြီးတယောက်နဲ့အမှတ်မထင်ပဲစုံခဲ့ပါတယ်အဲ့တော့အဲ့ဆရာကြီးကကျွန်တော်တို့ဟို lesson ကမ်းပေးလိုက်တဲ့ဟာလေးပါအဲ့ဒါဘာလဲဆိုတော့ခန္ဓာကိုယ်မှာ memory folder တွေဖွဲ့တယ်နည်းပါmemory folder တွေဖွဲ့တယ်နေဆိုကွန်ပျူတာမှာ folder တွေရှိတယ်လို့ပဲခန္ဓာကိုယ်မှာကျွန်တော်က folder တွေဖွဲ့လို့ရပါတယ်ဆိုတော့ကျွန်တော်ရဲ့ခေါင်းကို folder 1ဖြစ်နေထားမယ်ကျွန်တော်ပါမာတာ folder 2ပခုံးနောက်ဒီလက်အဲ့တော့ကြိုက်တဲ့နေရာမှာကို folder တွေဖွဲ့ထားလို့ရပါတယ်စကလုံးအစ်တစ်လုံးရပြီဆိုတဲ့အခါမှာအဲ့ folder နဲ့တွဲပြီးမှတ်တဲ့နည်းစနစ်ဖြစ်ပါတယ်အဲ့တော့ဟိုဓာတ်နဲ့ဥပမာဒီ folder 1နဲ့ထားမယ်ဆိုရင်ဓာတ်ကြီးကခေါင်းထဲမှာစိုက်သွေးတွေတပေါက်ပေါက်နဲ့ကျနေတယ်ဘာညာဆိုဒါ folder 1နဲ့ဒီဓာတ်ဆိုတဲ့စကလုံးကိုတွဲပြီးမှတ်လိုက်တာပါအဲ့တော့ဒီပခုံးပါနဲ့တွဲပြီးမှတ်မယ်ဆိုရင်နောက်ပါနဲ့ဥမာဟိုကားနဲ့တွဲပြီးမှတ်မယ်ဆိုရင်ဒီကားကြီးရာပါးကြီးတည်းကနေပြီးတော့ဒီလိုကြီးထွက်နေတာလားဒါမှမဟုတ်ဟိုပါးကြီးပါးရိုးရိုးကားဝင်တိုက်သွားတာလားကိုနာအောင်လုပ်ပြီးမှတ်မယ်ဆိုစိတ်ကူးထဲမှာအဲ့လိုမျိုး story တွေဖန်တီးပြီးတော့မှတ်ချင်းအဖြစ်လဲပို့ပြီးတော့မှတ်မိစေပါတယ်တမယိုးကြမှတ်တာတဲ့ဆိုင်နောက်တစ်ခုကကျတော့ memory folder တွေဖွဲ့တဲ့ခါမှာကိုနိုင်တဲ့လောက်ဖွဲ့ထားလို့ရပါတယ်ကျွန်တော်တို့ခြေဒီခေါင်းကနေပြီးတော့ခြေပြားအထိ memory folder တွေကိုအဆင့်လိုက်အဆင့်လိုက်အဲ့လိုလေးဖွဲ့ထားလို့ရပါတယ်နောက်တစ်ခုကကြတော့နောက်ဒီနီးစနစ်ကလေးကတော့ဇကလုံးအစ်စ်တစ်လုံးတွေ့တိုင်းတွေ့တိုင်းမှာလဲ10မိနစ်ကြာလို့ရှိရင်အဲ့ဇကလုံးလေးပြန်စဉ်းစားကြည့်ပါမှတ်မိသေးလားမှတ်မိဘူးဆိုကျွန်တော်ပြန်ကြည့်လိုက်အဲ့ဇကလုံးကိုတကယ်လို့နောက်တစ်ခုကကြတော့တနာရီနေလို့ရှိရင်အဲ့ဇကလုံးလေးကိုပြန်ကြည့်လိုက်ပါပထမအချိန်က10မိနစ်နေအဲ့ဇကလုံးပြန်ကြည့်ပါနောက်တနာရီနေပြန်ကြည့်ပါနောက်တရက်နေမှပြန်ကြည့်ပြီးတော့အဲ့ဇကလုံးမှတ်မိသေးလားကိုယ့်အကူပြန်မေးကြည့်ပါဟုတ်ဘူးတရက်နေလို့မှမှတ်မိတော့ဆိုပြန်ကြည့်အောင်ပါပြန်ကြည့်ပါအောင်အဲ့ပြီးတော့ကြတော့မှတခါတပတ်နေတော့မှအဲ့ဇကလုံးမှတ်မိသေးရဲ့လားအဲ့လိုမျိုးအဆင့်၄ဆင့်၁၀မိနစ်ရယ်တနာရီရယ်တရက်ရယ်တပတ်ရယ်အဲ့လိုကြာလို့မှအဲ့ဇကလုံးလေးမှတ်မိနေမယ်ဆိုရင်အဲ့ဇကလုံးကတည်တဲ့အထိကျွန်တော်နဲ့အတူဆွဲမြဲသွားပါလိမ့်မယ်လို့သူတို့ပြောပါတယ်အဲ့တော့ကျွန်တော်ဇကလုံးအစ်တစ်လုံးတွေ့တိုင်းတွေ့တိုင်းမှာအဲ့တော့အရင်တော့ကျွန်တော်အကျင့်ပါခဲ့တယ်လို့ပဲအာလာတာအလွတ်ချက်ပလိုက်မယ်လာတာမှတ်ပလိုက်မယ်ဆိုတဲ့အထက်ဒီတခြားပုံစံလေးတွေကျွန်တော်ပြောင်းသုံးကြည့်လို့ရပါတယ်
Now ကျွန်တော်ခုဒါတော့ဟို general ကျွန်တော်သုံးခုပြောသွားပြီးတဲ့အခါမှာကျွန်တော်တို့သုံးသက်ချက်ကလေးတွေတစ်ချက်ရှိပါတယ်ဒါတော့ true or false question လေးတွေပါမှားသလားမှန်သလားကျွန်တော်ဒီ app တက်ကြီးစဉ်းစားပေးပါကျွန်တော်တို့ပြီးမှဒါလေးပြန်ပြီးတော့ဆွေးနွေးပေးမှာဖြစ်ပါတယ်အဲ့တော့ grammar rules တွေကိုမှတ်ထားတော့ကလေးလေးတယောက်ဟာတဲ့အင်္ဂလိပ်စာအင်္ဂလိပ်စကားတွေပို့ပြီးတော့ရေးတတ်မယ်ပို့ပြီးတော့ပြောတတ်လာလိမ့်မယ်တဲ့အဲ့တော့မှားသလားမှန်သလားဆိုတဲ့ဟာကိုပါကိုဆုံးဖြတ်ကြည့်ပါပြီးတော့ကျွန်တော်ဒီကောင်းရဲ့အဖြေကိုကျွန်တော်ပြောပါမယ်အဲ့တော့ grammar rules တွေကိုပိုင်နိုင်သောကလေးတွေကိုတို့သူ့သေတနာလှုပ်ကြည့်ပါလေ American နိုင်ငံကတို့အဖွဲနှစ်ဖွဲခွဲပြီးတော့သူ့သေတနာလှုပ်ကြည့်တဲ့အခါမှာ grammar rules တွေကိုပိုင်နိုင်နေသောကလေးလေးတွေဟာတဲ့အင်္ဂလိပ်စကားအင်္ဂလိပ်စာစကားပြောတာရောရေးတာရောမှာထိရောက်မှုမရှိဘူးဆိုတဲ့အဖြေတို့ထွက်ပါလေအဲ့တော့ဒါကျွန်တော်တို့ဒီမှာရှိနေတဲ့မြန်မာပြည်မှာရှိနေတဲ့ကလေးလေးတွေနဲ့ကျွန်တော်တို့ကချိန်ခိုက်ကြည့်တဲ့အခါမှာအယူအဆလွဲလေးတစ်ခုကျွန်တော်တို့စပြီးတွေ့ရပြီဖြစ်ပါတယ်။တို့သူ့တင်တာလောက်ကြည့်တာတို့10နှစ်လောက်ကြာအောင်တို့ယူပါတယ်။တခြားသော point တွေရောတို့လေ့လာကြည့်ပါတယ်။အဲ့တော့တို့အင်္ဂလိပ်စာကိုဒုတိယဒီ second language အနေနဲ့သင်တဲ့ကလေးလေးတွေတို့ခေါ်ပြီးတော့ကြာတော့တို့အဲ့ဒီအကြောင်းစိတ်တွေတို့ထားပေးတယ်။ဒီသူ့တင်တာအတွက်တို့ကစမ်းသပ်ကြည့်တာဖြစ်ပါတယ်။အဲ့ဒီအချိန်မှာတို့သွားတွေ့ရတာဒီအဲ့တော့ဒီအဖြေဒီမှားပါတယ်။ကျွန်တော်တို့ grammar တွေအများကြီးသင်လို့အင်္ဂလိပ်စာပို့ပြီးတော့ကောင်းလာမလားဆိုတဲ့အဖြေကိုဒါကျွန်တော်တို့နေရာလေးနဲ့စဉ်းစားလို့ရပါပြီ။နောက်တစ်ချက်ကျွန်တော်တို့စဉ်းစားကြည့်အောင်။ကလေးတွေကလူကြီးတွေထဲပို့ပြီးတော့တက်လွယ်တယ်ကျွန်တော်တို့အဲ့လိုထင်ပါတယ်။ကလေးတွေကကျွန်တော်တို့လူကြီးတွေထဲပို့တက်လဲ။သူတို့တင်လိုက်ရင်ပို့တက်လိမ့်မယ်ဆိုတော့အဲ့ဒီအဖြေလည်းမှားပါတယ်။ဘာဖြစ်လို့လဲဆိုတော့သူတို့သူ့တည်နေတာလှုပ်ကြည့်လိုက်တဲ့အခါမှာကလေးတွေကလူကြီးတွေထဲပို့ကောင်းလာတနေရာပဲရှိပါတယ်။အဲ့ဒါသူတို့ရဲ့အတန်အတွက်ပါ pronunciation လို့ခေါ်တဲ့အတန်အတွက်ခလွဲလို့ကြံတဲ့အပိုင်းမှာလူကြီးကပဲပို့ပြီးတော့တင်နိုင်ပါတယ်။ဘာဖြစ်လို့လဲဆိုရင်လူကြီးကပို့ပြီးတော့ social dealing ပို့ပြီးများပါတယ်။ခုရှေ့ပိုင်းမှာပြောခဲ့တဲ့ emotional ဘက်သူတို့ပို့ပြီးထိန်းနိုင်ပါတယ်။နောက်ပို့ပြီးတော့ကြတော့အလေးချင်းပို့ပြီးတော့တင်ယူတဲ့စနစ်ကိုသူကပို့ပြီးတော့နားလည်တာဖြစ်တဲ့အတွက်ကလေးတွေထက်လူကြီးတွေကပို့ပြီးတင်ရတာတက်တာလွယ်တာဖြစ်ပါတယ်။ကျွန်တော်တို့သိထားတဲ့အစွဲလေးတွေကျွန်တော်ဒီမှာအခုဟိုပြန်ပြီးတော့ဆန်းစစ်နေတာဖြစ်ပါလေ။နောက်ကလေးလေးတယောက်ကိုအင်္ဂလိပ်စကားပြောတဲ့အတိုင်းဝိုင်းအင်္ဂလိပ်စကားပြောနေတဲ့အထဲမှာအချိန်ပြည့်ထည့်ထားလိုက်အဲ့ကလေးလေးကအင်္ဂလိပ်စာပိုကောင်းလာလိမ့်မယ်။တရားဒီမှားသလားမှန်သလား။ဒီအဖြေကလည်းမှားပါတယ်။ကလေးတယောက်ကအင်္ဂလိပ်စကားပြောတဲ့အတိုင်းဝိုင်းမှာ24နာရီလုံးလုံးရှိနေလို့သူကအင်္ဂလိပ်စကားပိုပြီးမကောင်းနိုင်ပါဘူး။ဘာဖြစ်လို့လဲလို့ပြောရင်ဒီကလေးလေးရဲ့ level နဲ့ဒီကလေးလေးထဲမှာ तू မှတ်နိုင်တဲ့အတိုင်းအတာအထိဒီသူတို့ပြောနေတဲ့ပတ်ဝန်းကျင်ကြီးကပေးနိုင်ရဲ့လားပုံမှာဆိုင်ပါလေအဲ့တော့ကျွန်တော်တို့ဒီဘက်မှာကျတော့စကားလုံးလေးတစ်လုံးသုံးပါလေအဲ့ဒါဘာလဲဆိုရင် comprehensible input လို့ခေါ်ပါလေ comprehensible input ဆိုတာ तू ကလေးလေးနားလည်နိုင်သောစကားလုံးတွေဖြစ်ရမယ်ဒီကလေးလေးနားလည်တဲ့စကားလုံးလေးတွေပြောပေးနေတော့အဲ့ကလေးလေးတက်ပါလေဆိုပေမဲ့လူကြီးတွေပြောနေတဲ့ဒီ company လုပ်ငန်းလုပ်နေတဲ့လွတ်တော်မှာစီးဝေးထိုင်တဲ့ကိစ္စမှာဒီကလေးလေးပြော24နာရီအင်္ဂလိပ်လို့တက်အောင်သွားထည့်ထားလိုက်ဆိုဒီကလေးလေးတက်မှာမဟုတ်ပါဘူးအဲ့တော့ကျွန်တော်တို့ဒါအစွဲလေးတွေကျွန်တော်တို့ပြင်ရမှာဖြစ်ပါတယ်အဲ့တော့သူ့အတွက်နားလည်လွယ်သော input တစ်ခုထည့်မှာပဲသူပို့ပြီးတက်ပါလိမ့်မယ်နောက်တစ်ခုကအင်္ဂလိပ်ဒီစကားကိုသင်လေ့လာဖို့သင်ယူဖို့အတွက်ဆိုလို့ရှိရင်တစ်နှစ်ကနေ3နှစ်အချိန်လောက်ကြာပါလိမ့်မယ်တဲ့ဒါတောင်မှသူက social language ပါ social language ဆိုတာခုနိုင်ငံသားတွေနဲ့ဟိုတက်တောင့်တက်တာလေးဖိဖိပြင်ပြင်လေးကိုပြောနိုင်ဖို့အတွက်တစ်နှစ်ကနေ3နှစ်အချိန်ယူရပါလိမ့်မယ်တဲ့မှားသလားမှန်သလားဆုံးဖြတ်ပေးပါသူ့ရဲ့အဖြေကမှတ်မှားလဲကျွန်တော်တို့ဒီဘာသာစကားတစ်ခုအခြေခံလေးတစ်ခုထိရောက်ဖို့ဆိုရင်အဲ့လောက်အချိန်လိုအပ်ပါလေအဲ့တော့ကြားထဲမှာဗနလပြတ်တင်တဲ့ဗနလဗနရက်နဲ့ရက်တူဆိုတဲ့ဟာတွေကနည်းနည်းလေးစဉ်းစားစရာဖြစ်ပါတယ်ကျွန်တော်တို့အထူးသတိထားမယ့်အချက်ကလေးတွေဖြစ်ပါတယ်အဲ့တော့ကျွန်တော်အခုပြောသွားတဲ့အထက်မှာကျွန်တော်တို့ပြန်ပြီးတော့ပြန်ပြီးခြုံငုံသုံးသပ်ကြည့်မယ်ဆိုရင်နံပါတ်1ကျွန်တော်တို့မြန်မာစကားဘလို့တက်ခဲ့တယ်လဲကျွန်တော်တို့သတိရပါကျွန်တော်တို့ဥ grammar တွေစပြီးမသင်ခဲ့ပါဘူးမြန်မာစကားပြောတဲ့အချိန်မှာဖေဖေမေမေတွေရဲ့ပတ်ဝန်းကျင်ရဲ့ပြောတဲ့ကိုကြားတယ်နားလည်လေတဲ့စကားလုံးလေးတွေကစပြီးကျွန်တော်တို့စပြီးတော့တက်ပါတယ်အဲ့တော့အင်္ဂလိပ်စကားကိုလည်းအဲ့လိုနီးစနစ်နဲ့သင်ယူဖို့ကျွန်တော်တိုက်တွန်းလိုပါတယ်နောက်တစ်ခုက communicative ဖြစ်အောင်လုပ်မယ်ဆိုတော့ကြတော့နံပါတ်1မှားတာမှန်တာနောက်ထားပြောထွက်ဖို့အရေးကြီးပါတယ်ပြောထွက်ခြင်းအဖြစ်တော့ဒါပို့ပြီးတော့ကျွန်တော်ခုနဟိုစိုက်ကားဆရာကြီးပြောသလိုပဲ The Germans bodyguard ဆိုလဲဒါ Lord Zero တော့ तू communicative ဖြစ်တယ်လို့ကျွန်တော်သုံးသပ်ရမှာပဲဖြစ်ပါတယ်အဲ့တော့အိမ်ကစပြီးတော့စကားလုံးလေးတွေအခုအိမ်မှာပြဿနာတက်ပါတယ်ကျွန်တော်တခါလေးပြောတယ် remote ပဲမှာတုံးဆိုတော့ကျွန်တော်ညီမလည်းပြုံးစီစီနဲ့ကျွန်တော်ကိုကြည့်ပါတယ် remote လူတကာ remote လောက်လား remote ပဲမှာတုံးဆိုရင်သူက remote နဲ့ကျွန်တော်ကိုလိုက်တောင်ပြောင်းနေပါသေးတယ်အဲ့တော့ကိုကစပြီးပြောတယ်မှာ communicative အရင်ဖြစ်ဖို့ကျွန်တော်တိုက်ခတ်ထားတင်ပါတယ်နောက်ပိုင်းမှန်တာမှန်တာနောက်ထပ်အရေးကြီးကိုပြောချင်တဲ့ဟာပြော German ကြီးတယောက်ကိုကျွန်တော်သွားပြီးတတိယမိပါတယ်အဲ့
ဂျာမန်ကြီးတယောက်ကသူကအင်္ဂလန်ကိုရောက်တယ်သူကလည်းပြဿနာဂျာမန်စကားပဲတတ်တယ်အဲ့တော့ဟိုထဲမှာသူကကြက်ဝဲနေတာကြက်ဝဲနေတော့သူကလည်းစလုံးကတိတ်မတတ်တော့ဒုက္ခရောက်တယ်ဒါနဲ့သူကအဲ့ရောင်းတဲ့ဆိုင်ထဲကိုသူဝင်သွားပါလေဝင်သွားပြီးတော့သူကြက်ဥကိုကောက်ကန်လိုက်ပါလေကျုပ်ကိုကောက်ကန်ပြီးတော့ is mom is mom ဆိုပြီးတော့ပြောတော့ဟိုကဆိုင်ရှင်ကဟောကြက်ကြက်လိုချင်တာပဲဆိုကြက်ကိုရိုက်ရိုက်ထုတ်ပြီးပေးလိုက်ပါတယ်အဲ့တော့ तू mom mom အမေဆိုတဲ့စလုံးလေးတော့ तू တတ်တယ်ကျက်ဥရဲ့အမေဆိုတာကြက်ကိုတောင်းနေတယ်ဆိုပြီးတော့ तू အဲ့တော့ तू ကြက်သားကတော့စားလို့ရသွားပါတယ် communicative ဖြစ်အောင်ကျွန်တော်တို့ကဦးစားပေးသင့်ပါတယ်နောက်တစ်ခုကကျတော့ကျွန်တော်တို့ comprehensible input ဆိုတဲ့စလုံးလေးကျွန်တော်မပေးသင့်ပါဘူးအဲ့တော့အင်္ဂလိပ်စာလို့ပြီးတော့ဘာလို့မတိုးတက်တာလဲဘာလို့အချိန်ကြာနေတာလဲဆိုအဲ့ဒီပြဿနာကြောင့်ပါကျွန်တော်တို့အဲ့ဒီလေ့လာနေသောစာလေ့လာနေသောပတ်ဝန်းကျင်လေ့လာနေသောစာအုပ်သည် comprehensible input ကိုအတွက်ဖြစ်ရလားကိုတကယ်နားလည်လဲတဲ့ဟာလားကိုနားလည်မှုတဲ့နည်းနည်းခက်တဲ့ဟာဆိုရင်ပိုကောင်းပါလေအဲတအားကြီးခက်တဲ့ဟာဆိုရင်ကျွန်တော်တို့ဆက်ပြီးတော့မလေ့လာသင့်ပါဘူးဘာလို့လဲဆိုတော့ကျွန်တော်တို့မထူးဖြစ်ပါလိမ့်မယ်နောက်ကျွန်တော်တို့ရဲ့ false belief တွေအယူအဆလွဲမှားတဲ့ဟာလေးတွေကိုကျွန်တော်တို့ဖယ်ရမှာဖြစ်ပါလေအခုကျွန်တော်ပြောသလိုခြေပိုင်းမှာကျွန်တော်တင်ပြခဲ့တဲ့အချက်ကလေးတွေပြန်ပြီးတော့စဉ်းစားစီခြင်းပါလေနောက်တစ်ခုကကျွန်တော်တို့ဘာသာစကားနဲ့စာအုပ်တွေဖတ်ရင်အင်္ဂလိပ်စာမှာတိုးတက်စေပါတယ်တဲ့သူတို့အဲ့ဒီ research မှာလည်းသူတို့အဲ့ဒါလည်းပြောပါတယ်ကိုယ့်ရဲ့မိခင်ဘာသာစကားမှာစာအုပ်ကောင်းကောင်းတတ်ထားတဲ့ကောင်းကောင်းဖတ်ထားတဲ့လူတယောက်ဟာအင်္ဂလိပ်စာသင်ရတာပိုတက်ပါတယ်တဲ့သူတို့ပြောပါတယ်ခင်ဗျအဲ့တော့ကျွန်တော်တို့ဘာသာစကားလည်း language ဖြစ်တဲ့အတွက်ကျွန်တော်တို့မြန်မာသားနဲ့ပတ်သက်တဲ့စာအုပ်တွေလည်းဖတ်သင့်ပါတယ်ဒါဆိုအင်္ဂလိပ်စာမှာအထီးရောက်ထိပို့ပြီးတော့ထိရောက်ပါလိမ့်မယ်နောက်တစ်ခုကကျတော့အင်္ဂလိပ်စာသင်တဲ့အချိန်မှာhave fun ဆိုတဲ့စလုံးလေးဘယုတ်ဒုက္ခလုပ်ပြီးတဲ့နာအမမိဆုံးဖြစ်ပဲလို့သူတို့ပြောပါတယ်အဲ့တော့ရှေ့ကိုဒူးမလုံးနဲ့ရိုက်လိုက်ပဲအဲ့လိုအော်ဟောက်ပြီးဟိုခုငါကြည့်ဆုံးပါကြည့်အဲ့လိုမျိုးတွေလုပ်ပြီးတော့သွားတာတဲ့ဆိုင်ပျော်ပျော်ရွှင်ရွှင်နဲ့စာသင်ခန်းမှာဒါမှမဟုတ်ကိုသွားတဲ့အလုပ်ဖြစ်ပါပဲဖြစ်အဲ့လိုတင်ယူခြင်းပို့ပြီးတော့မှတ်မိစေတယ်လို့သူတို့ပြောပါတယ်နောက်တစ်ခုကကျတော့ကျွန်တော်တို့ရဲ့learning style လေးတွေကျွန်တော်တို့သိမယ်ဆိုရင်ပို့ပြီးတော့ထိရောက်ပါတယ်အဲ့တော့ကျွန်တော်ခုနကပြောခဲ့သလိုပဲကိုကနားထောင်တဲ့လူလားကိုကဖတ်တဲ့လူလားကိုကတကယ်လက်တွေ့လောက်အောင်ကြိုက်တဲ့လူလားအဲ့ဒါကိုကကိုပြန်ပြီးတော့သုံးသပ်ကြည့်ပါအိမ်မှာ TV ဝယ်လာတယ် TV ဝယ်လာရင်ဒီ antenna line ကိုဘယ်လိုထောင်းမလဲအော်လွယ်လွယ်လေးပဲလုတ်တက်တဲ့လူခေါ်ခိုင်းလိုက်ပြီးသွားရောအဲ့လိုမျိုးပြောမယ်ဆိုတာကိုဒီ manual ကိုကြည့်ပြီးတော့ကိုယ်တိုင်လုံမှကိုကချိန်တတ်တဲ့လူလားဘယ်လိုလုတ်အောင်မလဲဆိုပြီးအဲ့လူကိုမေးခဲ့သလားไอ้หลุหลุออกมาโกอ่ะย่าดาล่ะดาม้าไม่หุสาโอผัดไปมาเว้ยหลุดได้หลุล่ะสอโกอ่ะบาเล่ลาได้หลุเลยสอติอย่างหลุดขึ้นมาเลยเออเราดีนี่ပြောทอดในแท้มาไอ้เช็คเกลีนี่เราပြောพี่ပြောทาแกไปဖြစ်ပါတယ်เออเราซัมมารีเปลี่ยนชุบကြည့်มั้ยสออังกฤษอ่ะตื่นติไม่ตื่นติเราอ่ะပြောแกပါတယ်ตื่นยินบาก้องจูชื่อเลยเราပြောแกပါတယ်โหเราก็ไม่ตื่นยินไม่ตัดยินบาจ้องเจ้าเนี่ยโกเป่ยเป็นต้าเม็ดเลยสอเรื่องเฉ็ดเราซุยด้วยแกပါတယ်เราก็โกอ่ะบลูเล่ลาได้ดูเลยဘာကောင်းကျိုးရှိသလဲဒီအပိုင်းနေကျွန်တော်တို့ပြောခဲ့ပြီးပါပြီနောက်စကားလုံးလေးတွေဘယ်လိုမှတ်မိအောင်လုပ်မလဲနောက်တစ်ခုကကျတော့ general tips လေးတွေနဲ့ကျွန်တော်ဒီပြောခဲ့တဲ့ဟာကို summary ပြန်ချုပ်ထားတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အခုအတိတစ်ခုတော့ရပြီအတိလေးတစ်ခုတော့ရပြီပြီးတော့ပြီးသွားပြီးတော့လည်းပြီးတာပါပဲဆိုပြီးဖြစ်သွားရောမဟုတ်ပါဘူးအဲ့တော့ဒီအတိလေးကိုကိုကလက်တွေ့ကျင့်သုံးနိုင်မှသာလက်တွေ့ level မှာဒီဟာလေးကိုကျင့်သုံးမယ်ဒါမှသာကျွန်တော်တို့က success in life ဆိုတာကိုအလွယ်တကူရောက်မှာဖြစ်ပါလေအဲ့တော့ library တွေနောက် internet website တွေမှာပညာရှင်ပေါင်းများစွာအတွေးခေါ်ပညာရှင်တွေနောက်စီးပွားရေးလုပ်ငန်းရှင်တွေပေါင်းများစွာကျွန်တော်တို့နဲ့ဆက်သွယ်ဖို့အတွက်သူတို့စောင့်နေပါလေအဲ့တော့ကျွန်တော်တို့ဟာဒီအရာတွေကိုလက်တွေ့ကျင့်သုံးမယ်ဒါတွေကသာစနစ်ကျထိထိရောက်ရောက်ကလေးလုပ်မယ်ဆိုရင်အောင်မြင်မှုဟာလက်ဝဲပိုင်ပိုင်ခုကျဲကလေးကိုအဲ့လိုလက်ဝဲပိုင်ပိုင်ကင်ထားသလိုပဲကျွန်တော်တို့လက်ထဲကိုရောက်လာမှာဖြစ်ပါတယ်လို့ကျွန်တော်ဆွေးနွေးတင်ပြလို့ရနေတယ်ပဲဒီနေ့ဟောပြောပွဲဟိုညီကုန်းချုပ်ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ